သာသနာတော်နှင့်2550ခုနှင့်ကောဇာတက္ကရာ1368ခုနှင့်ဝါဆိုလာပြည့်စုံ3ရက်နေ့ညတွင်မွန်ပြည်နယ်ကြိုက်ထုံမြို့နယ်ပိန်ဆရာအမည်ရေကျော်ကျေးရွာဓမ္မဒုဒ္ဒကျောင်းတိုက်၌ပထမအချိန်ကျင်းပအပ်သောကျေးဇူးတော်ရှင်တောင်းဆုံးဓမ္မဒုဒ္ဒဆရာတော်ဘုရားကြီးဥပနိဒ္ဒယအတိုင်ညွန်ကြားပြတတ်သည့်ဓမ္မနုပဒနာတတိပဌာန်းခொနည်းရတရားစကားအလုပ်ပြီးဝဲ၌ဟောကြားအပ်သောလမ်းကြောက်ရင်းလမ်းကြောက်သူဆရာတော်ဘာတရားတော်တဲ့လဲလမ်းကြောက်ရင်းလမ်းကြောက်သူဆိုတဲ့တရားတော်ကိုဒီကနေ့ဘုနာပန္နတပါဠိတော်မှာလာတဲ့မဟာသာရောပမတုတ်တန်နဲ့ဟောကြားလာကြရအောင်ဒီတရားဒေသနာတော်ကိုမဟောကြားသေးမနာကြားသေးခြင်းတရားပိုင်ရှင်ဖြစ်တော်မူသောအစိမ့်တရားသုံးလောကထွတ်ထတပ်ပင်မြတ်စွာဘုရားကိုအစိမ့်တရား၄ပါးဘုရားရှိခိုးနဲ့ရှိခိုးတူညီကြရအောင်အားလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့လက်အုပ်ချီမိုးပြီးတော့အာယုံပြုထားကြပါတိပင်သတ္တတာကတယံတေတွေ့သတ္တရောနဝေကံတာရူပေခောတိလူခေတံမေပတ္တနာတိဟိယေနမေတယံတေစုဝေဟိတုနတုမြမတ္တဝါတို့ကိုသင်္ချာခွဲမှုသုံးစုသုံးပုံပြု၍ဝေယံတံနစုနှပုံသောနတုမြမတ္တဝါတို့သည်ရူပေရုပ်ရည်စင်လပ်ပါခြင်း၌ပတ္တနာတရာချွန်းဆိုကြည့်ကြပါပေကုန်၏သင်္သာတေစီဝိမိတုဏလူမြမတ္တဝါတို့ကိုသင်္ချာကွဲမှု၅စု၅ပုံပြု၍သတ္တရောအန္တာ၄စု၄ပုံသောဏလူမြမတ္တဝါတို့သည်ခောတိကျော်သောတရင်အတန်ကောင်းခြင်း၌ပတ္တနာတရာချွန်းဆိုကြည့်ကြပါပေကုန်၏သတ္တံတေစီဝိမိတုဏလူမြမတ္တဝါတို့ကိုသင်္ချာကွဲမှု၁၀စု၁၀ပုံပြု၍နဝအန္တာ၉စု၉ပုံသောဏလူမြမတ္တဝါတို့သည်လူခေပစ္စည်းလေးပြာကိလေသာခံပါခြင်း၌ပတ္တနာတရာကျွန်းဆိုကြည့်ကြပါပေကုန်၏ကာတယံတေစီဝိမိတုဏလူမြမတ္တဝါတို့ကိုသင်္ချာကွဲမှု၁၀စု၁၀ပုံပြု၍ဧကန္တတစုတပုံသောဏ္ဍုမြမတ္တဝါတို့သည်ဓမ္မေတိလသမာဓိပညာတိဟုသောဂုံတရား၌ပတ္တနာတရာချွန်းဆိုကြည့်ကြပါပေကုန်၏ဒေဟိတောရူပပမာဏပုဂ္ဂိုလ်ခောတပမာဏပုဂ္ဂိုလ်ဒုက္ခပမာဏပုဂ္ဂိုလ်ဓမ္မပမာဏပုဂ္ဂိုလ်၄မျိုးတို့သည်ပတ္တရိတပတ္တရာချွန်းဆိုကြည့်သင်ကြည့်တိုက်ကုန်သောရေကုဏအကျေရူပဝါစာအဋ္ဌိဓမ္မာတုသောစိန်တရား၄ပါးကုံတော်များတို့သည်တန်တိအမြာဖြင့်ထင်ရှားပုံသည်များပြားစွာရှိပါပေကုန်၏ရေထောရူပဝါစာအဋ္ဌိဓမ္မာတုသောစိန်တရား၄ပါးကုံတော်များတို့ကိုအဟံသူရောသူမြတ်သူနိမ့်တို့ခြေနိုင်ရမြောဘုရားရိတော်သည်နမေနမမိကိုနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုချော့၍ကရောမြတ်နုကိုလျောကရှိခုံးနေပါ၏ရှင်ဗျာမယံတရားပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခောသုသမုတ်ကျွန်ုပ်တို့သည်နမေနမမမင်္ဂလာသရဏလည်းဥစား၌ကြည်စွာကိုယောပူဇော်မြတ်နုလက်ဆောင်မူကရှိခုံးဥညွတ်ကြပါကုန်၏ရှင်ဗျာသုံးလောကထွတ်တာတပ်ပင်ညမြတ်စွာဘုရားကိုရှိခိုးကြည့်ညိုကြပြီးတဲ့နောက်လမ်းလျှောက်ရင်းလမ်းပြောက်သူတရားတော်ကိုဟောကြားနာကြရအောင်ဒါတော့လမ်းလျှောက်ရင်းလမ်းပြောက်သူဆိုတဲ့တရားမှာအဓိကအနေနဲ့တော့သာသနာဝန်တန်းရှင်ယဟန်တွေအတွက်မြတ်စွာဘုရားဟောခဲ့တာပါသို့တော်လည်းပင်ဒီတရားဒေသနာတော်ဟာတရားရကမဒီနဲ့လည်းဆက်ဆိုင်တဲ့တရားဒေသနာပါအထူးသဖြင့်အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေသာသနာ့ဘောင်ကိုဝင်ရောက်ပြီဆိုရင်ဆရာသမားတွေကတိုင်ပေးတယ်သာသနာ့ဘောင်ကိုဝင်ရောက်မဲ့ရှင်လောင်းယဟန်လောင်းတွေကလိုက်ဆိုကြတယ်တကနာဝတ္တဒုက္ခနိဗ္ဗရဏနိဗ္ဗာနတ္တသစ္စိကရဏထာယဣမံကာတဝံဂဟိတဝါပပ္ပါစေတမံပန္တိအနုကံပံဥပဒါယအရှင်ဘုရားအလုံးစုံသောတန်ត្រာဝတ်စင်းရဲ့မှာထွက်မြောက်ရာ
နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုပါရခြင်းအကျိုးငါတပည့်တော်လက်၌ကင်ထားတဲ့ဒီသင်္ကန်းကိုယူတော်မူပြီးတော့တပည့်တော်ကိုရှင်သာမဏေပြုပေးတော်မူပါဗျာဆိုပြီးတော့သာသနာ့ဘောင်ကိုစတင်ဝင်ရောက်တုန်းကကိုယ့်ရဲ့ရည်ရွယ်ချက်ပန်းတိုင်ကိုလျှောက်ထားခဲ့တာရှင်သာမဏေတိုင်းယဟန်တိုင်းရှင်ဘွားယဟန်ဘွားရောက်ပြီဆိုရင်ဒီစကားလေးနဲ့လျှောက်ထားတာအဲ့တော့ကိုယ်ရည်ရွယ်ချက်ပန်းတိုင်ကဘာလဲဆိုတော့အလုံးစုံသောတန်ត្រာဝုစင်းရဲ့ကထွံ့မြောက်တဲ့နိဗ္ဗာန်ကိုရောက်ဖို့တဲ့ဘယ်ကိုရောက်ဖို့တဲ့လဲနိဗ္ဗာန်ကိုရောက်ဖို့ဒါမျိုးရင်သာသနာဝန်တန်ရှင်ယဟန်တွေရောသာသနာတော်ကိုကိုယ်ကိုယ်စီကတ်တဲ့တရားဒဂမတွေရောအလုံးတို့ရဲ့နောက်ဆုံးပန်းတိုင်ဒီဘာလဲနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုရောက်အောင်ရှောက်နှမ်းသွားကြရမှာတဲ့အဲ့ဒီနိဗ္ဗာန်ကိုရောက်အောင်ရှောက်နှမ်းသွားကြတဲ့ပုဂ္ဂိုလ်တွေအတိတိပေါ့နိဗ္ဗာန်ကိုရောက်သွားကြတဲ့ပုဂ္ဂိုလ်တွေရှိတော့မြတ်စွာဘုရားလက်ထက်တုန်းကရှင်သာရိပုတ္တရာတို့ရှင်မောကလန်းတို့ရှင်မဟာကတ္တပတို့ရှင်အာနန္ဒာတို့အရှင်နုရုဒ္ဓတို့ဆိုတဲ့ပုဂ္ဂိုလ်တွေပေါ့နိဗ္ဗာန်ကိုဝင်ဆံသွားကြတယ်နိဗ္ဗာန်ကိုရောက်သွားကြတယ်တပွားတဲ့နဲ့အရဟတ္တဖို့ဘနိဗ္ဗာန်ကိုရောက်တာတဲ့အဲ့တော့သူတို့ကနိဗ္ဗာန်ကိုပန်းတိုင်ထားနိဗ္ဗာန်ရောက်အောင်နှမ်းချောက်သွားတယ်ချောက်သွားရင်လည်းနှမ်းမပြောက်ဘူးနိဗ္ဗာန်ကိုရောက်သွားတယ်တချို့တချို့ပုံကိုယ်တွေကြတော့နိဗ္ဗာန်ကိုပန်းနိုင်ထားပြီးတော့လျှောက်သွားပါတယ်။ဒါပေမဲ့လို့နန်းခွတ်လတ်မှာပဲနန်းပြောက်ပြီးတော့နိဗ္ဗာန်ကိုမရောက်တော့ဘူးတဲ့။အဲ့ဒါကိုနန်းလျှောက်ရင်နန်းပြောက်သူလို့ဒီနေ့တရားနာမည်ပေးထားတာပါ။ဒီတရားနာမည်ပေးထားတဲ့ပုံကိုယ်ကအားလုံးသောယဟန်တန်ဃာတွေရောတရားဓမ္မတွေရောကြာဘူးနာဝနားယူဝနေတဲ့ဘသူလဲဆိုရင်ရှင်ဒီဝဒဘသူတဲ့လဲရှင်ဒီဝဒမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဒီတရားဒေသနာဟောတော့ဘယ်မှာဟောတာလဲဆိုရင်ရာဇဂိုကြီးဂိတ်တကုတ်တောင်ချောင်းမှာသရင်သုံးတဲ့အခိုင်ဒီတရားဒေသနာတော်ကိုမြတ်စွာဘုရားဟောပါတယ်အဲ့တော့တရားဟောနေတဲ့အချိန်မှာဘယ်လိုအနေထားရောက်သွားပါလဲဆိုတော့ရှင်ဒီဝဒကတန်ခါသင်ခွဲပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလည်းပဲကြောင်ပေါင်းကြီးဆင်းပြီးတော့ကြောက်တုံးကြီးနဲ့လှုပ်ကြံပြီးတော့တတိယနံခွဲထွက်သွားတဲ့အချိန်နဲ့မူလရည်ရွယ်ချက်တုန်းကတော့ရှင်ဒီဝဒဟာဒီလိုလှုပ်ဖို့ရည်ရွယ်ချက်မပါပါဘူးသူနဲ့အတူတကွသာသနာ့ဘောင်ဝင်ရောက်ကြတဲ့ပုံကိုယ်လေးကြည့်လိုက်တော့အရှင်နုရုဒ္ဓာလည်းပါတယ်အရှင်အာနန္ဒာလည်းပါတယ်အရှင်ကိမီလာတို့လည်းပါတယ်ပေါ့တငယ်ချင်း6ယောက်ဥပါလိတို့လည်းပါတယ်ပေါ့တငယ်ချင်း6ယောက်မြတ်စွာဘုရားသာသနာ့ဘောင်ကိုဝင်မယ်အရဟတ္တဘုရားနိဗ္ဗာန်ရောက်အောင်ကျင့်ကြမယ်နိဗ္ဗာန်အရောက်သွားကြမယ်ဆိုပြီးတော့သာသနာ့ဘောင်ကိုဝင်ခဲ့တာဝင်ရောက်ပြီးတော့လည်းပဲတရားဓမ္မတွေစူးစမ်းအထုတ်အထုတ်တော့အရှင်ဒေဝဒတ်ကအဘိညာရတယ်တဲ့ဒိဗ္ဗသောတအဘိညာရတယ်အဲဒိဗ္ဗစကုအဘိညာရတယ်ဒိဗ္ဗစကုအဘိညာရတော့နတ်မျက်စိလို့အဝေးကအခင်းတွေကိုမြင်နိုင်တဲ့ဒိဗ္ဗစကုအဘိညာဉ်ရ။နတ်တို့ရဲ့မျက်စိဟာယူဇနာတရားမိုင်ပေါင်း1300လောက်အဝေး။အဲ့လောက်ဝေးတယ်ပဲအနိမ့်ကတ်ကြည့်တယ်လို့ပဲမြင်ရတယ်။ဒိဗ္ဗစကုအဘိညာဉ်မျက်စိကလည်းအဲ့ဒီတိုင်းပဲ။ဘာလို့ဝေးတာဖြစ်ဖြစ်အလန့်ကြည့်ရင်အနိမ့်ကတ်ကြည့်တယ်လို့ပဲမြင်ရတယ်။အဲ့ဒီလိုဘလောက်ဝေးတဲ့အာယုံဖြစ်ဖြစ်အနိမ့်ကြည့်တယ်လို့မြင်ရတော့အောင်စွမ်းနိုင်တဲ့ဒိဗ္ဗစကုအဘိညာဉ်ကိုရ။ရပြီတဲ့အခါကျတော့သူကအသင်းနေတော့မြင်နေတယ်ပြောနေတယ်အမှန်နေမကြားဘူးတဲ့ဒိဗ္ဗသောတအဘိညာဉ်မရဘူးပေါ့အဲ့တော့ဒိဗ္ဗသောတအဘိညာဉ်မရလို့အတန်မကြားတော့မြတ်စွာဘုရားတန်သွားပြီးတော့ဒိဗ္ဗသောတအဘိညာဉ်ရချောင်းနီလန်ကောင်းကိုသွားပြီးတော့မေးတယ်သူချင့်ကျင်တယ်ပေါ့မြတ်စွာဘုရားကဟောမပေးဘူးဘာဖြစ်လို့ဟောမပေးတာလဲဆိုတော့သူ့မှာဒိဗ္ဗသောတနတ်တို့ရဲ့နားလိုပဲအဝေးကအမှန်နေကြားနိုင်တယ်ဒိဗ္ဗသောတအဘိညာဉ်ရာချောင်းကောင်းမှုကံတွေရှေ့တုန်းကမလုပ်ခဲ့ဘူးတဲ့မလုပ်ခဲ့တော့မြတ်စွာဘုရားဟောပေးလဲအဘိုးပဲသူ့ဘလို့ချင်းချင်းမရနိုင်ဘူးအဲ့ဒါတိလို့မြတ်စွာဘုရားကဟောမပေးတာသူမြတ်စွာဘုရားပေါ်မှာမကျေနပ်ဘူးအဲ့ဒီကနေနောက်ပိုင်းနောက်ပိုင်းတခါတည်းဘုရားရှင်ပေါ်မှာမကျေနပ်ချက်တွေများလာများလာပြီးတော့ဘုရားရှင်ကိုသူလှုပ်ကြံနေဂိစကုတ်တောင်ကောင်းတောင်ဆောင်မှာကြောင်ပေါင်းကြီးဆင်းမြတ်စွာဘုရားကြွားလာတဲ့အချိန်မှာအဲ့ဒါတောင်ပေါ်ကနေပြီးတော့ကြောက်တုံးကြီးကိုလှိမ့်ချ။တာမန်တိုင်းတာဆိုရင်တော့အဲ့ဒီ
จ้าตรงนี้กันเนี่ยสวัสดิ์พระกูมองมองเงี้ยเจี๊ยบอ่องหลุดเจ็ดเฉียบไล่มาแต่พี่แม่หลุดพญาเชียนหลุดสุดาเบดูมาตัดหลุดเบี้ยวท้องจะไม่ใช่หูเด็ดท่าจังแล้วคนแรกมาเจ้าพญาอีตะกูอ่ะตะคาเร่ถ้าลาบีดอกไอ้เจ้าตรงนี้ก็คันท่าไล่ไอ้เจ้าตรงนี้คันท่าไล่ดอกเอากระถ้วยลาเร่เจ้าพญาเนี่ยอบอกระเล่นลาเร่เจ้าตรงเนี่ยใต้หนีบีดอกเจ้าซ่าตะกูเป้ไปดอกเนี่ยสวัสดิ์พระเยฉีมาดอกกูตั้วมันพญาเชียนเนี่ยฉีมาดอกมาตวยจีอู้ตั้วเร่เด้น้อยดอกบาระกันบ่ไอ้นี่กันนี่ก็เลยจุลนเลยตางาก็เลยปิ้นควဲပြီးတော့တခါတည်းတတိတဏ္ဍုကုတ်သူဘုရားလိုလိုနဲ့နေပြီတဲ့အဲ့လိုနေနေတဲ့အချိန်မှာသူ့ကိုကိုးကွယ်တာကဘသူကကိုးကွယ်လဲဆိုတော့အဇာတတကကိုးကွယ်တာတဲ့ဘသူကကိုးကွယ်တာလဲအဇာတတကကိုးကွယ်တာဒီနေ့ဒီနေ့မှာသမင်းအောက်ဆွန်းအောက်900 900ပို့ပေးတယ်ဒီဝရမှာလည်းပဲနောက်လိုက်နောက်ပါတစ်ဖက်က900ရှိတာကိုအဲနောက်လိုက်နောက်ပါတစ်ဖက်900နဲ့တကွနောက်နောက်ကငါဖုံးပေ3000နိုင်ဖို့ဆိုတော့အဇာတတကတနေ့တနေ့ကိုဆွန်းအောင်900 900ပို့ပေးတယ်တဲ့အဲ့တော့ဆွန်းကလည်းမထွက်ရဘဲနဲ့အဇာတတပို့ပေးတယ်ဆွန်းအောင်900နဲ့ပဲတခါတည်းအခန့်သားကြီးစားတောင်းပြီးတော့အင်းသူများတွေငါတို့တနေ့ဆွန်းအောင်900 900မရဘူးငါကတော့တနေ့ကိုဆွန်းအောင်900 900တစ်ဖက်တစ်ပတ်အချံညာနေနဲ့ချမ်းသာလိုက်တာဆိုပြီးတော့ဖြစ်ပေါ်လာတဲ့နတ်လာဘအပေါ်မှာตาရမိန်မောနေတဲ့အချိန်နဲ့နတ်လာဘအပေါ်မှာမလုပ်နေတဲ့အချိန်နဲ့ตาရမိန်မောနေတဲ့အချိန်သူများတွေငါလိုဘုံမကြည့်ဘူးငါတော့နတ်လာဘမပေါ်ဘူးဒီနေ့ဆွန်းတုံးမှန်မှန်ရဖို့တော့မလွယ်ဘူးငါမှတော့ဒီနေ့ဆွန်းအုံ900နဲ့အဲ့လိုတခါတော့သူများကိုအထင်သေးကိုကိုကိုအထင်ကြီးပြီးနတ်လာဘတွေနဲ့ตาရမိန်မောနေတဲ့အချိန်မှာမြတ်စွာဘုရားရှင်ကအဲ့ဒီရာဇဂုမရှိတဲ့ဒိဋ္ဌကုတ်တောင်းတရင်တုံနေတဲ့တန်ဃာတော်တွေကိုခေါ်ပြီးတော့ဒီတရားဒေသနာတော်ဟောပြီးတာတဲ့ကြည့်တော့ဒေဝရဟ္ရဲ့မူလရည်ရွယ်ချက်ကတော့နိဗ္ဗာန်ရဖို့ဆိုသာသနာပေါ်ဝင်ခဲ့တာအခုတော့လက်လာဘာနဲ့မိန်မောပြီးတော့လက်လာဘာနဲ့ตาရကျင့်တ်နေတယ်ချစ်ဆက်ပြီးတော့တရားဓမ္မမကျင့်တော့ဘူးဆိုတော့လမ်းလျှောက်ရင်းနဲ့သူရောက်ခြင်းနဲ့နိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုရောက်သလားအမြင်လမ်းလျှောက်ရင်လမ်းပြောက်သူတဲ့ဒီကနေတိမ်စရာကိုတွားမယ်ဆိုပါတော့ထွက်သွားတော့တိမ်စရာဘက်ကိုထွက်သွားတာပဲဟိုနဝတ်ကွင်းလောက်လည်းရောက်ရောတွေးတွေးဝေဝေဖြစ်ပြီးတော့ချိန်သွားတယ်လို့လို့နောက်သွားတယ်လို့လို့ဘေးသွားတယ်လို့လို့နဲ့ဟောလမ်းတစ်ဖက်ငါးစီးကျောင်းဘက်ကိုကိုယ်ချသွားလိုက်ရောအဲ့တော့လျှောက်တော့တိမ်စရာကိုလျှောက်သွားလိုက်တာရောက်သွားတော့ငါးစီးကျောင်းဘက်ရောက်သွားတယ်ဆိုတော့သူရောက်ချင်းနဲ့ပန်းတိုင်ကိုမရောက်ဘူးဆိုရင်ဒီလူကိုဘယ်လိုပြောမလဲလမ်းလျှောက်ရင်လမ်းပြောက်ကိုကဲအခုဒေဝဒါနဲ့ပဲသွားကျင်တာကနိဗ္ဗာန်နိဗ္ဗာန်ကိုရောက်ချင်းနဲ့ဆိုဝင်လာခဲ့တာသာသနာပေါင်းအခုရနေတဲ့လက်နာဘာနဲ့ကျင်နာပြီးတော့နိဗ္ဗာန်ရောက်အောင်ဆက်မလျှောက်တော့ဘူးဆိုတော့အဲ့ဒါလမ်းလျှောက်ရင်းနဲ့လမ်းပြောက်နေတဲ့ပုဂ္ဂိုလ်တဲ့နောက်ဆုံးသူဘယ်တော့တောင်ပြောက်သွားလဲဆိုဘုရားအပေါ်မှာအညိုအသေးတွေထားရံညိုးတွေဖွဲ့ပြီးတော့နောက်ဆုံးဘုရားကိုလေအမျိုးမျိုးသောနီးတွေနဲ့သူကဲ့ရဲ့ရှုံချပြီးတော့မြေပြိုပြီးတော့အဝိဇိငရဲကိုကြာသွားတယ်တဲ့အခုဒေဝတာကြီးဘယ်မှာရောက်နေလဲအဝိဇိငရဲဘုရားတတတရားကြာတော့တာခုတော့ဒီကြာလာမမင်းနဲ့အခုဥဒင်မဟုတ်ဘူးအဝိဇိငရဲကြာတော့တဲ့အဲ့ဒီဒေဝတာဟာသို့ကဘာချင်းသမျှကဘာတီတွေသူခံနေရမှာတဲ့အဲ့တော့ကြာကြီးနောက်ကျဘုရားပွင့်လဲသူအဝိဇိမှာပဲဘုရားမပွင့်တဲ့ချိန်တွေလဲအဝိဇိမှာပဲလမ်းပြောက်သွားလိုက်တာလျှောက်တော့ကတော့နိဗ္ဗာန်ကိုလျှောက်သွားလိုက်တာလျှောက်တော့အဝိဇိရောက်သွားတယ်တဲ့အဲ့တော့မရှုံးဘူးလားရှုံးတာရှုံးနေခဲ့ဒီတော့အဲ့ဒီလိုဖြစ်မှုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကတန်ဃာတော်တွေခေါ်ပြီးတော့တရားဟောပေးတယ်တဲ့ဆိုကြည့်လိုက်နော်အနိစ္စသူကရွက်ခဲ့မြာယူသွားခြင်းနဲ့ရှာအနစ်ရှာသူကရွက်ခဲ့မြာယူသွားခြင်းနဲ့ရှာဆိုလိုက်အနစ်ရှာသူကရွက်ခဲ့မြာယူသွားခြင်းနဲ့ရှာယဟန်တော်များအိုချင်တတ်တို့
ဥပမာပုံဆောင်ပြရမယ်ဆိုရင်အနှစ်ကိုအလိုရှိတဲ့လူတယောက်ပြီတဲ့သစ်ပင်တစ်ပင်ကအနှစ်အသားကိုလူကျင်တဲ့လူတယောက်အိမ်ဆောက်ဖို့ပေါ့ကျောင်းဆောက်ဖို့ပေါ့လူကျင်တာကအနှစ်အသားအကရင်းနဲ့ဆောက်လို့မခိုင်ခံဘူးအခက်တွေရွက်တင်နဲ့ဆောက်လို့မခိုင်ခံဘူးအနှစ်ကိုရမှကြာရှည်ခံမှခိုင်ခံမှဆောက်လို့ပြီးလို့ရမှအဲ့တော့အနည်းရအောင်ရှာမယ်ဆိုပြီးတော့တောက်အုပ်ထဲကိုဝင်သွားတယ်တဲ့တောက်အုပ်ထဲနဲ့ရောက်တော့သစ်ပင်ကြီးတစ်ပင်လဲနေတာတွေ့တယ်ကြီးလဲကြီးတယ်အနည်းလဲပြည့်တယ်ပေါ့ဒါပေမဲ့သူကလေပင်မနာတဲ့အဲ့ဒီအနည်းရှိတဲ့သစ်ပင်ကြီးရဲ့ပင်စီကိုခုတ်ဖြတ်ပြီးမယူဘဲနဲ့လွယ်လင်းတကူရနိုင်တဲ့အရွက်တွေအခက်တွေကိုခုတ်ဖြတ်ပြီးတော့ဟိုဒါရလဲအနည်းပဲဆိုပြီးတော့အရွက်အခက်တွေကိုအနည်းအသားအဖင်မှတ်ပြီးတော့ခုတ်ပြတ်ပြီးတော့ယူပြီးတော့ပြန်လာပြီတဲ့ရှားဖို့သွားတော့ကဘာရှားရလဲအနှစ်ရှားယူပြန်လာတော့ဘာတွေယူပြန်လာတာအရွက်တွေအခက်တွေအခုဦးဇင်းတို့ကိုရင်တို့တွေ့မြင်နေတဲ့သစ်ပင်ကသစ်ရွက်တွေသစ်ခက်တွေပေါ့အဲ့ဒီအရွက်တွေခက်တွေကိုအလွယ်တကူခုတ်ပြတ်ပြီးတော့ထမ်းဖို့ယူလာတယ်ဝင်သွားတဲ့ယူရချက်ကတော့အနှစ်ကိုရှားမယ်ဆိုပြီးတော့ဝင်သွားတာယူပြန်လာတော့အရွက်တွေခက်တွေသူ့စိတ်ထဲမှာဒီအရွက်ခက်တွေအနှစ်အသားလို့ကိုထင်ပြီးတော့ယူပြန်လာတာတဲ့ဒါတွေကိုပဲအနှစ်သားလို့ထင်ပြီးယူပြန်လာတော့တူလို့ခြင်းတဲ့အနှစ်သားရသေးလားမရဘူးသူလောက်ခြင်းတဲ့လုပ်ငန်းတွေလည်းလောက်တော့မပြီးတော့ဘူးတဲ့အိမ်ဆောက်ခြင်းတဲ့ဆိုလည်းဒီအရွက်တွေခက်တွေနဲ့သွားဆောက်လို့ဘယ်ရမလဲကြာရှည်လည်းပဲမခိုင်ခံဘူးအဲ့တော့ရဟန်းတော်များဦးจิตသားတို့အနှစ်သားကိုလိုခြင်းပါတဲ့ဆိုပြီးတော့တော်တဲ့ကိုဝင်သွားတဲ့ပုဂ္ဂိုလ်ဟာအရွက်တွေအခက်တွေကိုအနှစ်သားထင်မှတ်ပြီးတော့အာရပါရခုတ်ပြတ်ကထမ်းပို့ပြီးတော့ယူလာတယ်။ယန္တော်များအိုချစ်သားတို့အဲ့ဒီဥပမာအတိုင်းပဲတဲ့။ငါဘုရားရှင်ရဲ့သာသနာတော်မှာအမျိုးကောင်းသားတယောက်ဒီသန္တရာဝဆင်းရဲကထွန်မြောက်တဲ့နိဗ္ဗာန်ကိုရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဝဆင်းရဲကထွန်မြောက်အောင်ကြိုးစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သာသနာဘောင်ကိုဝင်လာခဲ့တယ်။ဒီဝေချက်ကပါလေနိဗ္ဗာန်ရဖို့နိဗ္ဗာန်ရဖို့ယူဝေချက်နဲ့သာသနာ့ဘောင်ကိုဝင်လာခဲ့တယ်တဲ့ဒါပေမဲ့လို့သာသနာ့ဘောင်ကိုရောက်လာတဲ့အခါမှာပစ္စည်းလက်လာပါတွေကိုမျောဖို့တောင့်တနေတယ်ဘယ်သူကများလှူပါမလဲဘယ်ကများအလှဝတ္ထုတွေရောက်လာပါမလဲလာလှူကြရင်ကောင်းပါပဲဆိုပြီးတော့ပစ္စည်းလက်လာပါတွေကိုမလုပ်နေတာနဲ့မျောဖို့တောင့်တနေတာတဲ့လာလှူရင်လည်းပဲအာရဝန္တာတခါတဲ့ကြည်ကြည်နက်နက်ရှိလို့ပြီးလို့ရှိရင်လည်းဘသူများထပ်တူအောင်မလဲဘယ်ကများရောက်လာအောင်မလဲဘာတွေများရအောင်မလဲလက်လာပါတွေလက်လာပါတွေကိုပဲမျောဖို့တောင့်တနေတယ်တဲ့အဲ့လိုမျောဖို့တောင့်တပြီးတော့လက်လာပါတွေရောက်လာပြီးရလာပြီးဆိုရင်လည်းအားရကျေနပ်နေတယ်တဲ့ငါလိုချင်တဲ့လက်လာပါတွေရပြီငါအသုံးတဲ့လက်လာပါတွေရပြီဆိုတော့ကျေနပ်နေတဲ့ဝမ်းမြောက်နေတယ်တဲ့အဲ့တော့ကျေနပ်နေတဲ့ဝမ်းမြောက်ပြီးတော့ तू ကဘယ်လိုဖြစ်သွားလဲဆိုတော့ဒီပြင်ကိုတော်တွေနဲ့ရှင်ကြည့်လိုက်တယ်တဲ့အောင်မှာဟိုကိုတော်တွေဘုံမွဲကံမွဲသင်္ကန်းတစုံအနိုင်နိုင်ဟင်းတစ်ခွက်ရဖို့တော့မနေပဲငါမှတော့ကြည်စမ်းသင်္ကန်းတွေလည်းဝတ်လို့မကုန်ဆုံးနေလည်းပဲစားလို့မကုန်ဒကာဒကမတွေကလှူထားပို့ထားတာအရှံပဲနဲ့ငါတော်တော်ဟုတ်တာပဲဟိုကိုတော်တွေတော်တော်ဘုံမွဲကံမွဲကိုတော်တွေဆိုပြီးတော့ကိုအထင်ကြီးသူများကိုနှိမ့်ချပြီးတော့မြင်လာတယ်တဲ့ကဲဆိုကြည့်လိုက်မယ်နော်ငါမာလန်များသူတပါရှာပါလတ်လာပါငါမာလံများသူတပါရှာပါလတ်လာပါငါမာလံများသူတပါရှာပါလတ်လာပါဒီကတော့တွေးလိုက်တာနော်ငါမှတော့လတ်လာပါတွေပေါ်လိုက်တာသုံးလို့မကုန်ဘူးစားလို့မကုန်ဘူးเจ้านี่แหละเป็ดตะลุงมีตะลุงลาပြီးတော့ထောက်လိုက်ကြတာပေါ်လိုက်တဲ့เจ้านี่စီစရာရင်တွေတစီပြီးတစီတူလိုက်ကြတာစာစရာဆွန်တွေတုပ်ပြီးတုပ်ရောက်လာလိုက်ကြတာအရှံပဲပဲဝိဇ္ဇာသင်္ကန်းတွေဝတ်လို့မကုန်တောင်းလို့ပုံလို့တဲဟုတ်တဲ့ငါပါလားဟိုကိုတော်တွေတော့ဘုံဘွယ်ကံဘွယ်မလို့တစုံတစ်ခုတောင်မှမနေပဲအဆုတ်ပြတ်လေးနဲ့ချုပ်ဆက်ပြီးသူတို့နေရတာတော်တော်ညံ့တဲ့ကိုတော်တွေတော်တော်ကံနေတဲ့ကိုတော်တွေတော်တော်ဘုံမွဲတဲ့ကိုတော်တွေငါမှတော်တော်ဟုတ်တာဆိုပြီးတော့လတ်လာပါနဲ့ตายာနေတယ်ဘာနဲ့ตายာနေလတ်လာပါနဲ့ตายာနေတယ်တဲ့အဲ့တော့လတ်လာပါပစ္စည်း၄ပါးဆိုတာကဘာနဲ့တူလဲဆိုရင်ဆိုကြည့်ပစ္စည်း၄ပါးညက်ကျင်မှာ
ปิสีเลเปียญัจจิมาปะมาแยกแค่ตังปิสีเลเปียญัจจิมาปะมาแยกแค่ตังแกซ้ายเป็นงานจองเสร็จปิสี4บาสุดาမြင့်မြတ်တဲ့နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းကြီးကိုကျင့်နေတဲ့နေရာမှာဘာနဲ့တူလဲဆိုရင်အရွယ်အခက်နဲ့တူတယ်။ဘာနဲ့တူတဲ့လဲ။အရွယ်အခက်နဲ့တူတယ်လိုချင်တာကအနှစ်အသာဆန်းပြန်လာတော့အရွယ်အခက်အိမ်နဲ့ပြန်ရောက်ရောဆောက်ချင်တဲ့အိမ်နဲ့ဆောက်လို့မရဘူး။ကိုလိုချင်တဲ့ကိစ္စတွေမပြီးမြောက်တော့ဘူးတဲ့။အဲ့လိုပဲပစ္စည်းလေးပါးလက်လာပါးတွေပေါများတာကိုတာယာရှင်းနဲ့နေချမယ်ဆိုလို့ရှိရင်တဲ့။အဲ့ဒီရှင်ရဟန်းတွေကကိုလိုချင်တဲ့အနှစ်အသာဖြစ်တဲ့နိဗ္ဗာန်ကိုမရနိုင်တော့ဘူးလက်လာဘောက်ကမှตายာမိန်မောပြီးတော့ကိုကိုကိုအဟုတ်ချင်းသူများကိုအချင်းသေးဒါတွေနဲ့ပြောချင်းကျင်တတ်နေရင်အဲ့ဒီကိုတော်တွေဒီဘာနဲ့ကျင်တတ်တာနဲ့တူလဲအရွက်ခဲနဲ့ကျင်တတ်တာနဲ့တူတယ်တဲ့ဒါကြောင့်ဆိုကြည့်လိုက်ရွက်ခဲနဲ့တန်းကျင်တတ်ကံမေရှာနေတော့တာရွက်ခဲနဲ့တန်းจินตกังเมชานิโรธังยัคคะนินตาจินตกังเมชานิโรธังแกปิสิ4บาเนี่ยตายาไม่หม่อပြီးတော့ဖြည့်ဆက်တရားသူတရားမြတ်ရအောင်ဘာမှမကျင့်ဘဲနဲ့နေရင်ရလာတဲ့ပစ္စည်းလေးပါးကိုတာယာမိမ့်မောပြီးတော့ကိုကိုကိုအထင်ကြီးတော်တော်ဟုတ်လာပြီချင်းအဲ့ဒါနဲ့စိတ်တွေဘဝင်မြင့်ပြီးတော့ကျေနပ်နေမယ်ဆိုလို့ရှိရင်အရွက်ခက်နဲ့ကျေနပ်နေတဲ့သူနဲ့တူတယ်တဲ့ကဲဒါမြင့်ရင်သာသနာ့ဘောင်ကိုဝင်လာတဲ့ရှင်များတွေကပစ္စည်းလေးပါးပေါများဖို့တမင်တကာမလောက်ဘူးတဲ့လောက်မလားမလောက်ဘူးလားမလောက်ဘူးပစ္စည်းလေးပါးဆိုတာဘာပဲလဲအရွက်ခက်ပဲဟုတ်တယ်ပြင်တယ်ပြင်တယ်ကြည့်ရင်အရွက်ခက်တော့ပဲရှိတယ်တဲ့ဘာမှကိုအဆင်တန်းမရှိသေးဘူးတဲ့အဲ့တော့လောကအနေနဲ့ကြည့်လိုက်ရင်တော့အမလေးဘုံကံကြီးတယ်ဆိုလူတွေကတိတ်အချင်းကြီးတာအာရှင်များတို့များဘုံကြီးလိုက်တာကြောင်းနေလည်းပဲဆောက်ထားလို့အရင်နေလည်းပဲရှိလို့ဆံကန်းနေလည်းပြည့်စုံလို့တော်တော်ဘုံကြီးတာပဲမလူတွေရတဲ့အဲ့ဒါကျသွားအချင်းကြီးတယ်ဒီမှာတပည့်တော်တို့သာသနာတော်မှာအနှစ်နဲ့အကာဆိုတာခွဲခြားပြီးတော့နားလည်ရမယ်တဲ့ပစ္စည်းလေးပါဆိုတာအရွက်ခက်တော့ပဲရှိတကယ်တမ်းကျတော့ကြောက်ကံတွေတိုးတက်လာတာဆွမ်းတွေပေါများလာတာဒီတကယ်အနှစ်သားဟုတ်ရဲ့လားမဟုတ်ဘူးတကယ်အနှစ်သားမဟုတ်သေးဘူးရှင်ရန်တို့ရဲ့အနှစ်သားဟာအဲ့ဒါမဟုတ်ဘူးတဲ့ဒါပေမဲ့လူတွေကလည်းထင်ကြည့်တယ်ဘုံကြီးလိုက်တာအဲ့ဒီဘုံကြီးတယ်ဆိုတော့အဲ့ဒီဘုံကြီးတဲ့ကိုတော့ပြောရင်မှန်တယ်ပဲထင်တော့တာအဲ့ဒီကိုတော့လုပ်ရင်မှန်တယ်ပဲထင်တော့တာဟုတ်တာမဟုတ်တာပါထားလူတွေရဲ့စိတ်ထဲမှာသူဘုံကြီးနေတယ်သူတူတန်းသူပေါ်တာကိုယ့်ကိုယ်သူပေါ်တာဒါသူမှန်လို့နေမှာဆိုတော့သူလုပ်ရင်အမှန်ပဲထင်သူပြောရင်အမှန်ပဲထင်မှားလည်းပဲအဲ့ဒါအမှန်ထင်ပြီးတော့ရှောက်လိုက်နာအဲ့ဒါမှားကုန်တော့တဲ့ဒါလူတွေဘက်ကလည်းပဲအေးကြောက်ကံပစ္စည်းလက်လက်ပါပေါများကြတယ်ဆိုတော့အထင်ကြီးစရာမဟုတ်ဘူးတဲ့ရှင်ယန်းတွေအတွက်တကယ်အထင်ကြီးစရာအစစ်အမှန်မဟုတ်ဘူးတဲ့အဲ့ဒါရှင်ယန်းတွေမှလည်းပဲပစ္စည်းလေးပါလက်လက်ပါပေါများတာဒီအေးတို့မှအရွက်ခက်တော့ပဲရှိသေးတယ်လို့အဲ့ဒီလိုနားလည်ထားမှာမြင်လို့ရှိရင်လမ်းလျှောက်ရင်မလုပ်တတ်နဲ့။ဓာတ်ကြောက်တတ်တယ်။ပစ္စည်းလေးပါးလက်လက်ပါပေါများလို့ရှိရင်လေအဲ့ဒါသဘောကျပြီ။အဲ့ဒါနဲ့ပါရမိန်မောကျေနပ်ကြောင်းထိုင်ပြီးတော့နေလိုက်တာပြန်တော်တာမူသွားရောဘာတရားမှဆက်မကျင့်ဖြစ်တော့။ပစ္စည်းပုံကြီးခွာထိုင်ပြီးတော့အဲ့ဒါနဲ့ပဲပေးသွားရောရှုံးနေတဲ့။အဲ့ဒါဦးဇင်းတို့ရောကိုရင်တို့ရောသာသနာ့ဝန်ထမ်းရှင်ညာတွေကဘာအနှစ်သာထားမှလဲဆိုတော့တတိထားအမှအဲ့လိုတတိမထားရင်ဒါတတိတော်တို့ငငယ်အတွေ့အကြုံပေါ့။ငငယ်အတွေ့အကြုံလို့ပြောတော့တခါတခါကျတော့လည်းအဲ့ဒါတွေပြောပြလို့ရှိရင်သူများအတင်းပြောတယ်လို့ဖြစ်တယ်။ဒါမှလည်းပြောတော့ပြောလိုက်အောင်မယ်။အတင်းပြောရလဲဝါဒနာတော့ပါတယ်။ဒါတတိယတော့ငငယ်တုန်းကစာရိပုတ္တသင်ပြီးပြီးတော့ငငယ်ဆိုပေမဲ့လို့ဓမ္မသရီးကလည်းအောင်းပြီးသွားပြီ။တကယ်တကယ်ဘုသူဒ္ဓစာပေဆိုပြီးတော့အဲ့မှာငလက်ကြီးမှပြန်သင်နေတဲ့စာရိရောဓတ္တစာရိရောသင်နေတဲ့တာတွေပြန်သင်အဲ့လိုသင်နေတဲ့ငငယ်ချင်းပေါင်းသင်နေဆုံးလို့စကားပြောကြတော့ဘယ်ကိုယ်တော်ပြင်ကြောင်းထိုင်သွားပြီ။ဟုတ်လားမေးမိကြတာ။အဲ့ကိုယ်တော်ကြောင်းထိုင်နေရွာမှာလေအိမ်ကြီးကဘယ်တော့ရှိမီးရောရှိလားရေရောရှိလားကြောင်းရောကောင်းရင်လားလက်လက်ပါရောပေါ်ရင်လားအမလို့မေးလိုက်တာစုံလို့ကဲအဲ့ဓာတွေကတကယ်တမ်းကျတော့သာသနာအတွက်အနှစ်အသာဟုတ်ရဲ့လားဟုတ်ဘူးအဲ့ဒီရွာသားတွေကယဉ်ကျေးလိမ္မာရှိရဲ့လားအဲ့ဒီမျိုးသားတွေကယဉ်ကျေးလိမ္မာရှိရဲ့လားဘုရားတရားတော်တွေနဲ့ဆုံးမရင်နာခံတတ်ရဲ့လားယဟတန်ဃာတွေရောကြီးညိုတတ်ရဲ့လားသာသနာပြုလို့ဟောလို့ပြောလို့ရမလား
ဒါတွေကိုကြည့်ရမှာသာသနာပြုတဲ့ပုဂ္ဂိုလ်ဆိုတာကအဲ့လိုကိုယ်ကသာသနာပြုတော့မယ်ဆိုရင်တခါတခါမတွေပေါ်မှာလက်လက်ဖမ်းနဲ့မကြည့်ပဲနဲ့အဆုံးမတွေဆုံးမပြီးတော့တွန်တင်ပေးပြီးသာသနာပြုရင်ဖြစ်နိုင်မဖြစ်နိုင်အဲ့ဒါကိုကြည့်ရမှာအဲ့ဒါမကြည့်ပဲနဲ့ဟိုကြောင်းကြည့်လိုက်မိကြည့်လိုက်ရေကြည့်လိုက်ဆွမ်းကွမ်းကြည့်လိုက်လက်လက်ဖကြည့်လိုက်အဲ့ဒါတွေကြည့်နေမယ်ဆိုလို့ရှိရင်လမ်းလျှောက်ရင်လမ်းပြောက်သူတဲ့အဲ့တော့ကိုင်းနဲ့ဦးစင်းတို့ကြောင်းထိုင်မဲ့ဆိုရင်လည်းပဲနောက်ပိုင်းသာသနာပေါင်းမြဲသွားလို့သာသနာပေါင်းမှဆွဲဆွဲမြဲမြဲနေလို့အသက်ရွယ်လေးရကြောင်းထိုင်ကြမယ်ဆိုရင်လည်းပဲသာသနာပြုလို့ရမရဆိုတာကြည့်ပြီးတော့ဘာလို့ရမှာလဲကြောင်းထိုင်ရမှာပစ္စည်းပေါင်းမပေါ်ကြည့်ပြမလို့ဘူးရေတွေမိတွေသွားမကြည့်နဲ့အဲ့ဒါတွေတော့ပေါ်ပါရဲ့ကိုပြောတဲ့စကားတခေါမှနားမထောင်ဘူးဥပုံနေမှာဥပုံဆောင်မဲ့လူမရှိတရားဟောလို့နားမဲ့လူမရှိဆိုသာသနာပြုတာဘာမှအထိပ္ပယ်မရှိတော့အဲ့တော့အဲ့ဒီလိုမျိုးသာသနာပြုတဲ့ရည်ရွယ်ချက်နဲ့ကိုက်ညီတာကိုကြည့်ပြီးတော့ကြောက်ခံရမှာသာသနာပြုရမှာတဲ့ပစ္စည်းလေးပါးကိုသွားကြည့်ရင်တော့အဲ့ဒါအရွက်ခက်နဲ့ပဲကျဉ်းနှက်နေတဲ့ပုံကူနဲ့တူတယ်တဲ့ကဲဒါကယဟန်တန်ခါပိုင်းဒီဒေသနာတော်နဲ့ပတ်သက်ပြီးတော့လူပိုင်းကိုလည်းပဲထက်တွေ့ကြည့်လို့ရှိရင်ဆိုကြည့်နိုင်အောင်နော်ဒါနဆိုတာညက်ကျင်မှသမာရွက်ခဲ့တာဒါနဆိုတာညက်ကျင်မှသမာရွက်ခဲ့တာဒါနဆိုတာညက်ကျင်မှသမာရွက်ခဲ့တာကဲအဲ့နေသူလူတက္ကရကမတွေကြတော့ဒါနကုသိုလ်တွေပြုကြတယ်ရန်တကမြင်လှူကျင်လိုက်တာလှူလည်းပဲလှူတယ်လှူရတာနဲ့တိတ်ကျဉ်တတ်တယ်အဲ့လိုလှူဒါနတွေပြုတ်ပြီးတော့လေကိုယ့်ကိုယ်ကိုကျဉ်တတ်အားရနေတယ်နောက်ကသီလဆိုတာလည်းမတွေးဘူးဘာဝနာဆိုတာလည်းမတွေးဘူးဒါနလေးပြုတ်ရတာကျဉ်တတ်နေတာပဲတပည့်တော်တော့လေတစ်နှစ်လုံးပင်ပင်ပန်းပန်းစီးပွားရှာထားတာအဲ့ဒါအိမ်ရှိကြွလာတဲ့တန်ဃာတော်တွေကိုနေတိုင်းဆုံးတော့တာအမြတ်ပဲအဲ့ဒါလေးပဲအနစ်ယူနေရတယ်ဗျာလျှောက်ကြတယ်တချို့ကြပြန်တော့လည်းပဲအာတပည့်ပင်ပင်မမရှာထားတာဟောဒီမိလေးတွေရှင်ပြုဖို့ဒီမိလေးတွေရှင်ပြုပြီးရင်ပေးပြောပါပြီဆိုပြီးတော့ဘာနဲ့ပြောတာလဲဒါနနဲ့ပြောတာဒါနနဲ့ပြောနေတဲ့ပုံစံတွေလည်းမရှိဘူးလားဒါမြင့်ဒါနဆိုတာမပြုအောင်မဟုတ်ပြုရမှာပါသို့တော့ဒါနနဲ့သာကျင့်တတ်နေမယ်ဆိုရင်ဒါနဆိုတာမြင့်မြတ်တဲ့ကျင့်စဉ်ကြီးမှာဘာနဲ့တူတဲ့အရွယ်အခက်နဲ့တူတယ်အဖျားအနာလောက်ပဲရှိသေးတယ်အကိုင်းခဲလောက်ပဲရှိသေးတယ်အရွက်ခဲလောက်ပဲရှိသေးတယ်တဲ့အဲ့တော့လူနိုင်ရင်တော်ပြီဆိုပြီးတော့လူနိုင်ရုံနောက်နဲ့ခြေနဲ့နေရင်ဘာနဲ့တူလဲအရွက်ခဲနဲ့ခြေနဲ့တာနဲ့တူနေတယ်တဲ့အဲ့လိုလူတွေလည်းပဲလောကမှာမရှိဘူးလားရှိတယ်မလို့လူအရင်ပြောနေတယ်ကောင်းပါတယ်လူကတော့ပြောတာသို့တော့လူတာတခုတည်းနဲ့မပြီးသေးဘူးဆိုတာသိပြီးတော့နောက်ကအချက်နေဆက်ရမှာအဲ့ဒါမဆက်နိုင်မနဲ့နာတနေ့လုံးပင်မမချာထတာဒီလူဒါနဒီလိုတို့အနှစ်သားပဲဗျာ။ဒါဒီမိလေးချင်းပြုပြင်ပေးပြောပြီဗျာ။ဒီကုတုတွေလောက်ပြင်ပေးပြောပြီဗျာ။ဒီကုတုတွေတပီတော့နောက်ပါမှတော့ဘာကြောက်စရာလိုသေးလဲဗျာဆိုပြီးတော့အဲ့လိုဒါနဒါနဒါနနဲ့ပဲကျင့်တတ်သွားမယ်ဆိုလို့ရှိရင်လေမြင့်မြတ်တဲ့သာသနာကျင့်စဉ်ကြီးမှာနိဗ္ဗာန်ကိုမရောက်မချင်းလျှောက်သွားမယ်ပုံကိုယ်တွေအနေနဲ့လူဝတ္တန်ဒါနလေးနဲ့ကျင့်တတ်သွားမယ်ဆိုလို့ရှိရင်အရွက်ခက်နဲ့ကျင့်တတ်တာနဲ့တူတယ်တဲ့မရှုံးဘူးလားရှုံးလားရှုံးနေကဲနောက်တစ်ခါမြတ်စွာဘုရားရှင်ကိုရောမြတ်ကဥပမာဆက်ပြီးတော့ပြောပြန်တယ်ညံတော်မြတ်ဦးချစ်သားတို့အမျိုးကောင်းသားတယောက်ဒီအနှစ်အသားကိုရှာပွေမဲ့ဆိုပြီးတော့တောအုပ်ထဲကိုဝင်ခဲ့တယ်အဲ့ဒီတောအုပ်ထဲကိုရောက်တဲ့အခါမှာအနှစ်အသားသစ်ပင်ကြီးများကနေပြီးတော့အနှစ်တွေကိုထုတ်ယူမသွားဘဲနဲ့ကဲသစ်ပင်မှာအလဲကောင်းကပါလဲအနှစ်အနှစ်ပေါ်မှာဘာရှိလဲအကပေါ်မှာဘာရှိလဲအခွန်ပေါ်မှာဘာရှိလဲအပွေအခွန်ပေါ်မှာဘာရှိလဲအပွေးတဲ့အပွေးဆိုတာအဲ့ဒီအခွန်အခေါက်ထူကြီးရဲ့အပေါ်မှာပုတ်သက်ချလိုက်လို့ရှိရင်လိမ့်လိမ့်နဲ့ကျေကျသွားတဲ့အခြေမျိုးလေးအဲ့ဒါကိုအပွေးလို့ခေါ်တယ်ဟိုတဏ္ဍခါပင်တွေဘာတွေမှာဆိုလို့ရှိရင်အပွေးကောင်းမှအပွေးကောင်းမှဆိုတော့တဏ္ဍခါပင်မှာအဲ့ဒီအမြောင်အမြောင်ဆောင်လေးတွေထားနေလို့ရှိရင်ဒါအပွေးကောင်းတယ်လို့ခေါ်တယ်အဲ့ဒီအပေါ်ရန်အပွေးကိုပြောတာအဲ့ဒီအပွေးကိုပုတ်သက်ပြီးတော့ယူသွားတယ်ဓာတ်နဲ့ချစ်ပြီးတော့ယူသွားတယ်ဒီအပွေးနဲ့ဖေးဖက်ဝင်တာဘဲဆိုပြီးတော့အဲ့ဒါကိုချိန်ပြီးယူပြီးပြန်သွားတယ်တဲ့ကဲဒါကိုပဲသူ့စိတ်ထဲမှာဟိုဆေးဘက်ဝင်တာပဲဆေးသုံးလို့ရတာပဲသူလည်းအသုံးတဲ့ပစ္စည်းတစ်ခုအနှစ်အသားရှိတာပဲဆိုပြီးတော့အနှစ်အသားထင်မှတ်ပြီးတော့အပွေးကိုယူပြီးတော့ပြန်သွားတယ်ကဲအပွေးကိုယူပြီးပြန်သွားရင်သူ့တကယ်လိုချင်တဲ့အနှစ်အသားရအောင်မလား
မရဘူးတဲ့အဲ့တော့အပွဲကိုယူပြီးတော့ပြန်သွားတဲ့လူတစ်မျိုးရှိတယ်ယဟန်တို့ဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကအပွေးယူပြီးပြန်သွားတဲ့လူကိုဥပမာပေးပြီးတော့မြင့်မြတ်တဲ့သာသနာကျင့်စဉ်နဲ့တခါရှင်တွဲပြီးတော့ဟောပြန်တယ်တဲ့အလုံးဆိုကြည့်မယ်နော်ငါသီလရှိကဲဟိုအစကနေပြန်ပြီးတော့ဆိုလိုက်မယ်အနစ်ရှာသူကအပွေးညာယူသွားခြင်းနဲ့ရှာအနစ်ရှာသူကအပွေးညာယူသွားခြင်းနဲ့ရှာအနစ်ရှာသူကအပွေးညာယူသွားခြင်းနဲ့ရှာရှာတော့ကဘာရှာတာလဲအနစ်ရှာတာယူသွားတော့ဘာယူသွားအပေါ်ရအပွေးလေးတွေကိုဓာတ်နဲ့ချစ်ပြီးတော့ယူသွားတယ်တဲ့အဲ့ဒါနဲ့ကျင့်တတ်နေတာအိုးဓာတ်နဲ့ဆေးဘက်ဝင်တာပဲအသုံးတဲ့တယ်ဓာတ်ယူပြန်မယ်ဆိုပြီးတော့သူ့ကိုအသုံးတဲ့တယ်အနှင့်သားပမာသဘောထားပြီးတော့ယူပြီးပြန်သွားပြီတဲ့အဲ့ဒီလိုပဲတဲ့သာသနာဝန်ထမ်းရှင်ယန်းဒီမှာဆိုကြည့်လိုက်ငါတိသီလရှိကျင့်ကောင်းပြီမရှိတခြားမှာအေးသာသနာဘောင်ကိုဝင်ရောက်လာတဲ့မျိုးကောင်းသားတွေမျိုးကောင်းသမီးတွေလည်းပဲတဲ့သာသနာဘောင်ကိုရောက်လာပြီးတော့ပစ္စည်းလေးပါလက်လာပါတွေတခါတခါမှတွေကလူတင်းအဲဒီလူရတန်းတာတွေနဲ့ရှင်းနဲ့မနေဘူးအာဒါတွေကအနစ်သားမဟုတ်ဘူးဆိုပြီးတော့အဲ့ဒါတွေကသူကပင်လိုက်တယ်ဒီဒီလေးပါကိုတရားဓမ္မကျင့်ကြံကြိုးကိုအားထုတ်ဖို့ရယုံဆိုပြီးတော့သုံးဆောင်မိဝဲတော့သုံးဆောင်မိဝဲတယ်။ဒါပေမဲ့ဒီအပေါ်မှာကျင့်တတ်ပြီးတော့တာယာမိမောမနေဘူး။မြင့်မြတ်တဲ့အချက်တွေကိုဆက်ကျင့်မယ်ဆိုပြီးတော့သူဒီဘာကိုကျင့်လဲဆိုရင်သီလကိုကျင့်တယ်။ဘာကိုကျင့်။သီလကိုကျင့်တယ်။ကဲသီလကိုကျင့်ပြီးတော့သီလနဲ့လည်းပြည့်စုံရောစိတ်ကြီးရဝင်လာတာ။ငါသီလရှိတယ်။အကျင့်ကောင်းတယ်ဟောကိုတော်တွေကအကျင့်မကောင်းဘူးအလကအကျင့်ပြတဲ့ကိုတော်တွေဒုတ်တိလာတွေအလကကိုတော်တွေဆိုပြီးတော့မိမိကိုယ်ကိုအထင်ကြီးသူများကိုနှိမ်ချပြီးတော့မြင်လာတယ်ပြီးလာတော့ကျင့်တယ်ယဟန်တို့ရဲ့ပြီးလာဗာတိမောက်ကတောင်းတာပြီးလာလုံအောင်ထိန်တယ်အဲပြီးလာတွေလုံပြီးတော့ကိုယ့်ကိုယ်ကိုကျင့်နှက်လာတယ်ငါဟုတ်ပြီဗာတိမောက်ကတောင်းတာပြီးလာတော့မချိုးမပေါက်မပြောင်းမကြအောင်ထိန်သိမ့်နိုင်ပြီငါတော်တော်ဟုတ်တာပင်ငါမှတိလာရှိနေတယ်အကျင့်ကောင်းတယ်ဟောကိုတော်တွေကတော့အလကဘာတခုမှတိလာမရှိဘူးဒုတ်တိလာပုဂ္ဂိုလ်တွေတော်တော်ဆိုးတဲ့ကိုယ်တော်တွေတိလာတော်တော့အောင်မထိနိုင်ဘူးဆိုပြီးတော့သူများကိုတော့ရှုံချတယ်ကိုယ့်ကိုယ်ကိုတော့အထင်ကြီးတယ်ကိုယ့်ကိုယ်ကိုမြောက်ကျွအထင်ကြီးပြီးတော့သူများကိုရှုံချပြီတဲ့အဲ့ဒီကိုယ်တော်ကအဲ့ဒီလိုလုပ်ပြီးတော့သူ့ကျင့်ထားတဲ့တိလာကိုအမွန်အမြတ်သဘောထားပြီးတော့အဲ့ဒီတိလာနဲ့ပဲကျင့်နိုင်နေတယ်ဘာနဲ့ကျင့်နိုင်သီလနဲ့လုံခြုံသီလလုံခြုံအောင်နေနိုင်ရင်ဟုတ်ပြီတော်တော်ဟုတ်ပြီဆိုပြီးတော့သီလလေးလုံခြုံတာကိုကျင့်တတ်နေတယ်တဲ့အဲ့တော့သီလဆိုတာကဆိုကြည့်အောင်နော်သီလဆိုတာညက်ကျင်မှပမာအပွေးသာသီလဆိုတာညက်ကျင်မှပမာအပွေးသာသီလဆိုတာညက်ကျင်မှပမာအပွေးသာသီလဆိုတာမြင့်မြတ်တဲ့သာသနာကျင့်စဉ်မှဟိုနိဗ္ဗာန်ရောက်အောင်ကျင့်နေတဲ့ကျင့်စဉ်မှသီလဆိုတာကအပွေးလောက်ပဲရှိတယ်တဲ့ဘာလောက်ပဲရှိအပွေးလောက်ပဲရှိတယ်ဒါမြင့်ရင်သီလလုံအောင်ထိနိုင်ပြီဆိုပြီးတော့ကိုယ့်ကိုယ်ကိုကျင့်တတ်အားရပြီးတော့အဲ့ဒီမြန်မာရက်တန့်သွားတယ်ရှစ်ဆက်ပြီးတော့မကျင့်ဘူးသီလလေးလုံနေဆိုပြီးကိုယ့်ကိုကျင့်တတ်နေတယ်အော်ငါသီလတော့လုံအောင်ထိနိုင်တာပဲတော်တော်ဟုတ်တာပဲငါမှသီလလုံနေတယ်သီလလုံနေမှတော့အပင်ပင်ကြတော့မလဲအဲ့ဒါအဲ့ဒီလိုကိုယ့်ကိုယ်ကိုသီလနဲ့ကျင့်တတ်နေမယ်ဆိုလို့ရှိရင်နဲ့ဘာနဲ့ကျင့်တတ်တာနဲ့တူလဲအပွေးနဲ့ကျင့်တတ်တာနဲ့တူတယ်တဲ့ဒီတော့ဆိုကြည့်လိုက်အပွေးနဲ့တန်ကျင့်တတ်ကံမေရှာနေတော့တန်အပွေးနဲ့တန်ကျင့်တတ်ကံမေရှာနေတော့တန်
ခဲအပွေးနဲ့ပဲပါလို့နေတာလေကျင့်တတ်နေတာသီလလုံးအောင်ထိနိုင်တယ်ဆိုပြီးတော့ကိုယ့်ကိုယ်ကျင့်တတ်အားရအဲ့ဒါလောက်နဲ့ရပ်တန့်သွားရတာပွေးနဲ့ကျင့်တတ်တာနဲ့တူတယ်တဲ့ရှင်ညာန်းတွေမှာအဲ့ဒီလိုရှိတယ်လို့ဒကာဒကမတွေမှာလည်းမရှိဘူးလားရှိလားရှိတယ်တချို့ကအာတပည့်တော်ငါးပါးသီလလုံးနေပြမြဲတယ်ဗျာတချို့ကလည်းပဲဝါတွင်ဝါပဥပုပ်တိုင်းမှာရှင်းပါးသီလမြဲတယ်တပည့်တော်အသက်ဘယ်တော့ကစပြီးတော့ဥပုပ်စောင့်လာတာအခုချိန်ကြီးတလမှ၄သရင်၄ဥပုပ်တရက်မှမပြည့်စရာဘူးအဲ့ဒါလာတလလုံးတလလုံး၄သရင်၄ဥပုပ်လူ၄ဥပုပ်တလမှ၄ရက်၄ရက်ပုံမှန်စောင့်နိုင်တယ်ကျန်တဲ့ရက်တွေမှာလည်း၅ပါးတိလလုံးပါတယ်ဆိုပြီးတော့လေအဲငါတိလတော့အောင်ထိနိုင်တာတိလတော့ရင်အပေမကြဘူးအဲ့တော့ငါတော်တော်ဟုတ်ပြီပဲဥပုပ်နေ့တွေဆိုလည်းငါမလွတ်တဲ့ဥပုပ်တိလကိုထိနေကျန်တဲ့နေ့တွေမှာ၅ပါးတိလထိနေငါတော်တော်အဆင်ပြေနေပြီပဲတော်တော်ဟုတ်နေပြီပဲတိလငါမှကျိုးတယ်ပောက်တယ်ပျောက်တယ်ကြားတယ်ဆိုတာမရှိဘူးဆိုပြီးတော့အဲ့ဒီသီလလုံးအောင်ထိနိုင်တာနဲ့ပဲ၅ပါး၈ပါးသီလတရားတွေလုံခြုံနေတာနဲ့ပဲကျေနပ်နေမယ်ဆိုရင်အဲ့ဒီတရားဒဂမတွေဒီဘာနဲ့ကျေနပ်တာလဲအပွေးနဲ့ကျေနပ်တာတဲ့ရှေ့လျှောက်ကျင့်စရာတွေရှိပါလိမ့်နဲ့မဆက်တော့ဘဲနဲ့ဟိုသီလလုံးအောင်ထိနိုင်တယ်သူကဒါနလည်းပြုတယ်ဒါနနဲ့ဒီကျေနပ်အားရမနေဘဲနဲ့တခါသီလဆက်သီလဆက်လိုက်တော့သီလလည်းလုံပြီဆိုတော့အမေဒါနလည်းရသီလလည်းပဲလုံကြုံတယ်ဆိုတော့ငါတော်ဟုတ်တယ်ဟိုမှာကြည်သာသူများတွေငါဘာသီလမပြောနဲ့တစ်ပါးနှစ်ပါးတော့မှတစ်ချက်အမှမလုပ်ဘူးသူတို့မှာနေတိုင်းတက်ပြနေတာနေတိုင်းခိုးဝဲနေတာနေတိုင်းလိမ့်ညာနေတာနေတိုင်းတောက်စားနေတာအန္တကားပုဂ္ဂိုလ်တွေသီလတစ်ဆက်မှမရှိဘူးငါမှမှသီလရှိတာဆိုတော့ကိုယ့်ကိုယ်ကိုအထင်ကြီးတယ်သူများကိုတော့ရှုံချလိုက်တယ်ကိုကိုကိုတင်ကြည့်သူများကိုရှုံ့ချပြီးတော့ကိုတင်ကြည့်တဲ့ကိုတီလာနဲ့ကိုကျင့်တတ်နှစ်ပဲပြီးတော့ရှေ့ဆက်မကျင့်တော့ဘူးဆိုရင်အဲ့ဒါအပွေးနဲ့ကျင့်တတ်နေတာနဲ့အတူတူပဲတဲ့ဒါကြောင့်ဦးဇင်းတို့ကိုရင်တို့မှာတီလာလုံယုံနဲ့လမ်းဆုံးကိုရောက်ပလားမရောက်သေးဘူးဘာအဆင့်ပဲရှိအပွေးအဆင့်ပဲရှိသေးတယ်အနှစ်သားကိုမရောက်သေးဘူးလမ်းဆုံးအထိမပေါက်သေးဘူးအပွေးအဆင့်ပဲရှိတယ်ဒါကြောင့်တီလာလုံယုံနဲ့ကျင့်တတ်မနေနဲ့တဲ့မြတ်စွာဘုရားကဓမ္မိကြီးရှောက်အောင်မဲ့နန်းနောက်တစ်ခါဥပမာတစ်ခုနဲ့မြတ်စွာဘုရားကဟောပြန်တယ်။ရဟန်းတော်များအိုစိတ္တတို့နိုင်ရှင်စရာဥပမာပြောရမယ်ဆိုရင်အနိတာကိုလိုလားတဲ့ပုဂ္ဂိုလ်တယောက်ဒီအနိတာကိုရအောင်ယူမယ်ဆိုတဲ့စိတ်နဲ့ဓာရီပဋိဉ္စီပခုံးပေါ်ထမ်းပြီးတော့တောထဲကိုဝင်သွားခဲ့တယ်။အဲတောထဲလည်းရောက်ရောအဲ့ဒီပုဂ္ဂိုလ်ကလေလဲနေတဲ့သစ်ပင်ကြီးကိုကြည့်ပြီးတော့ဟာဒီသစ်ပင်ကြီးမှာအနိတာရှိမှာပဲဆိုပြီးတော့အပေါ်ရန်ခုတ်ချပြီးတော့ခွာလိုက်တော့အခွန်လေးကိုရလာတယ်တဲ့။ဘာတွေရလာ?အခွန်လေးကိုရလာတယ်။အခွန်အခောက်တွေကိုရလာတယ်ပေါ့။အခွန်အခောက်တွေရလာတော့အမဲဒီအခွန်အခောက်တွေးပြီးတော့ဖေးဝဲဝင်လာပဲ။ဆင်းဆိုင်လို့လည်းရတာပဲ။အသုံးတည့်နေတာပဲ။ဒါတွေငါယူပြန်တော့မယ်ဆိုပြီးတော့အဲ့ဒါတွေကိုအသုံးတည့်တဲ့အနှစ်သားပမာသဘောထားပြီးတော့အခွန်လေးအခောက်တွေကိုထမ်းပြီးတော့ပြန်လာတယ်တဲ့။သူ့လိုချင်တဲ့တကယ်အနှစ်အသားပါလာဗလား။မပါသေးဘူး။ဘာတွေယူပြန်လာတာ?အခွန်အခောက်တွေယူပြီးတော့ပြန်လာတာတဲ့ဆိုကြည့်လိုက်နော်အနစ်ရှာသူကအခွန်များယူသွားချိန်ရှာအနစ်ရှာသူကအခွန်များယူသွားချိန်ရှာအနစ်ရှာသူကခွန်များယူသွားချိန်ရှာတော်တဲ့ကိုဝင်တော့ကအနှစ်ရှာမယ်ယူပြန်လာတော့အခွန်နေအခွန်နေခောက်တွေခွာပြီးတော့တခါတည်းပစိမ့်နဲ့တစ်ချက်ကုတ်ဒုက္ခနဲ့ဆိုခွာလာတဲ့အခွန်နေခွာပြီးတော့အဲ့ဒါယူချလာပြီတဲ့အနှစ်သပမသဘောထားပြီးတော့အဲ့ဒီခွန်နေကိုယူချလာတဲ့လူပမာရဟန်းတော်များအိုစိတ္တတို့နာဖျားချင်းရဲ့သာသနာတော်မှာအချို့သောအမျိုးကောင်းသားတွေအမျိုးကောင်းသမီးတွေပြီးတဲ့သမာဓိကိုကျင့်တယ်တဲ့ပစ္စည်းလတ်လဘာနဲ့လည်းပဲအာမရဘူးဒါတွေအနှစ်သားမဟုတ်ဘူးဒါတွေအနှစ်သားအနေနဲ့သိထားမှာမဟုတ်ဘူးအဲ့တော့ပစ္စည်းလေးပါးကိုလည်းအနှစ်သားလို့သဘောမထားဘဲနဲ့လောကယုံတုံးဆွဲပြီးကျန်တာတွေကိုပယ်ချခဲ့တယ်ပြီးတော့သီလတွေလုံအောင်ကျင့်သီလတွေလုံအောင်ကျင့်ပြီးတော့သီလလည်းပဲလုံခြုံပြီလဲဆိုရောဟာဒီသီလနဲ့တင်းလန်းဆုံးမှမဆုံးသေးတာပဲနိဗ္ဗာန်မှမရောက်သေးတာပဲရှစ်ဆက်ကျင့်ရမယ်ဆိုတော့ तू ကဘာကျင့်လဲဆိုတော့တမာဓိကျင့်တယ်တဲ့ဘာကျင့်တာလဲတမာဓိကျင့်တယ်တမာဓိဆိုတာတမထလုပ်ငန်းကိုပြောတာတမထလုပ်ငန်းတွေလို့တမာဓိရအောင်ထူထောင်နေဟာကတိုင်းရှုတဲ့ပုဂ္ဂိုလ်
သမာဓိရအောင်ကတိုင်းရှုတဲ့ပုဂ္ဂိုလ်ဆိုတဲ့တခါတည်းပထဝီကတိုင်းရှုမယ်ဆိုလို့ရှိရင်မိမိရဲ့မျက်စိတဲ့တဲ့မှာဘန်းလောက်သကောလောက်မြေကြီးဝိုင်းဝိုင်းလေးကိုတခါတည်းညင်ညာကတ်ထားကတ်ထားပြီးတော့အဲ့ဒါကိုကြည့်ပြီးတော့ပထဝီနဲ့စိတ်ကိုဘယ်မှမသွားအောင်ဒီပထဝီဆိုတဲ့မြေကြီးအယုံပေါ်မှာပဲစိတ်ကိုငြိမ်းနေအောင်အဲ့လိုလုပ်တာအဲ့ဒါကိုသမာဓိလို့ခေါ်တယ်ဒါသမထသမာဓိတဲ့ဘာသမာဓိတဲ့လဲသမထသမာဓိကအယုံတစ်ခုထဲမှာဘယ်ကိုမှမပြောင်းအောင်ရက်ခနဲ့အတန်တစ်ချက်ကြားလိုက်လို့ရှိရင်အာယုံပြတ်သွားအောင်အာယုံပြတ်ကသမာဓိပြတ်တယ်လို့ခေါ်တယ်။အဲ့တော့သမထကအတန်ကိုသိကြောက်တာကသမထသမားကအတန်ကြောက်တဲ့အတွက်ကြောင့်မလို့အတန်တိတ်ဆိတ်တဲ့နေရာကိုလိုက်ပြီးတော့ယူရတယ်။ဒါကသမထသမာဓိ။အခုယောဂီတို့ရှုနေတာကဝိပဿနာတဲ့။ဝိပဿနာသမာဓိကခဏိကသမာဓိတဲ့။ဘာသမာဓိတဲ့လဲ။ခဏိကသမာဓိခဏခဏဖြစ်ပေါ်နေတဲ့ရုပ်တွေနဲ့ပေါ်မှာဖြစ်ပေါ်လာတဲ့နဲ့အဲ့ဒါလေးရှုလိုက်တော့အဲ့ဒီပေါ်မှာစိတ်ကလေးကတည်သွားတယ်။အဲ့ဒါတည်တာဒီသမာဓိ။ကဲအဲ့ဒီဖြစ်လာတဲ့ယုတ်ကလေးကရောဖြစ်ပြီးတော့တည်ငြဲနေလားပြက်သွားလားပြက်သွားတယ်ပြက်သွားပြီးနောက်တစ်ခုပေါ်လာတော့နောက်တစ်ခုပြောင်းရှုလိုက်ကြရောအဲ့ဒီနောက်တစ်ခုပေါ်မှာစိတ်ကတည်လို့အဲ့နောက်တစ်ခုဖြစ်လာတာလည်းတကြပြက်သွားပြန်ပြီဆိုတော့ဖြစ်လာတဲ့ယုတ်ပြက်သွားရင်အတူပေါ်မှာတည်နေတဲ့တမာတိလည်းဘာဖြစ်သွားလဲပြက်သွားတယ်နောက်တစ်ခုပေါ်လာကြပြီနောက်တစ်ခုရှုလိုက်ပြန်ပြီအဲ့ဒီလိုအဲ့ဒီလိုပေါ်ရယုတ်နံလေးပေါ်မှာစိတ်ကလေးလိုက်ပြီးတော့တည်ပြီးနေတာကိုခဏိကတမာတိလို့ခေါ်တယ်ဝိပဿနာရှုတဲ့ယောဂီမှာအဓိကလိုအပ်တာကအဲ့ဒီခဏိကသမာဓိလိုအပ်တာခဏိကသမာဓိရှိလို့ရှိရင်တရားအထုတ်လို့ရပြီတဲ့သမထသမာဓိလိုမလောက်ရမကုတ်ရမပြောင်းရမချွေရအာယုံမပြင်းရမပြောင်းရဒီတကူတဲ့ဆွတ်ဆွတ်မြင်းမြဲအဲ့လိုမျိုးမဟုတ်ဘူးအဲ့တော့သမာဓိရအောင်ကျင့်နေဆိုတာဘာလုပ်ငန်းစဉ်လဲသမထလုပ်ငန်းစဉ်ဘာလုပ်ငန်းစဉ်လဲလဲသမထလုပ်ငန်းစဉ်ကဲအဲ့ဒီသမထလုပ်ငန်းစဉ်ကိုလုပ်သမာဓိလည်းရရောတို့စိတ်ကဘယ်လိုဖြစ်သွားလဲဆိုတော့အားလုံးဆိုကြည့်ငါတီကြည်ပြီငါတီကြည်ဤတခြားပြီမရှိတီကြည်တာငါတီကြည်ဤတခြားပြီမရှိတီကြည်တာတို့စိတ်ထဲမှာဖြစ်လာတာနော်သမထလုပ်ငန်းလေးလုပ်လို့သမာဓိလည်းရလာရောစိတ်တွေငြိမ့်ပြီတဏှာကြီးလုံးလုံးပဲမှစိတ်တွေမရောက်ဘဲနဲ့ဒီအာယုံပေါ်မှာဆွတ်ဆွတ်မြင်းမြင်းငြိမ့်ငြိမ့်တက်တက်နေနိုင်ပြီပထဝီကတိုင်းရှိပြန်ရင်ပထဝီဆိုပြီးမြေကြီးအာယုံကလည်းစိတ်တွေဘယ်မှမသွားဘဲနဲ့တခုထဲမှာငြိမ့်ငြိမ့်နေနိုင်ပြီဆိုရင်ဒါသမာဓိရတယ်လို့ခေါ်တယ်သမထလုပ်ငန်းမှာအဲ့ဒါသမာဓိအဲ့ဒီသမာဓိလည်းရရောသူ့စိတ်ထဲမှာဟာငါတဏှာကြီးလုံးလုံးစိတ်ကိုဘယ်မှမသွားဘဲနဲ့အာယုံတခုထဲပေါ်မှာငြိမ့်အောင်ထားနိုင်တယ်ငါသမာဓိရပြီပဲဟိုပုဂ္ဂိုလ်တွေကြည့်လိုက်တော့သွားရတာကဆက်ရောက်ရခတ်ပြီးပြန်ရခတ်နေတယ်ဆိုတော့တို့သမာဓိမရှိလို့အလကားကိုတော်တွေသမာဓိရအောင်လုပ်မှမလုပ်တာသမာဓိမရှိတဲ့ကိုတော်တွေငါမှသမာဓိရှိတာဆိုပြီးတော့ငါတည်ကြည်တခြားတည်မရှိတည်ကြည်တာငါပဲတည်ကြည်တယ်တို့မတည်ကြည်ကြဘူးငါပဲသမာဓိရှိတယ်တို့သမာဓိမရှိကြဘူးလို့ကိုယ့်ကိုယ်ကိုချိန်မြောက်ပြီးတော့သူများကိုနှိမ့်ချလာပြီအတုကန္တနာပရဝန္တနာစာပေကအတုကန္တနာဆိုတော့ကိုယ့်ကိုယ်ကိုတော့ချိန်မြောက်ထားတဲ့ကိုယ့်ကိုယ်ကိုမြောက်ပြီးတော့ကြည့်တယ်ပရဝမနသူများသူတစ်ပါးကိုကျတော့နှိမ့်ချလိုက်ပြီတဲ့ဒါကောင်းတဲ့အကျင့်မဟုတ်ကိုကိုကိုမြောက်ပြီသူများကိုနှိမ့်ချတာဒီကောင်းတဲ့အကျင့်လားမကောင်းတဲ့အကျင့်လားအဲမကောင်းတာကြီးသူ့စိတ်ထဲဝင်လာပြီငါပဲတည်ကြည်တာငါပဲတမာတိရှိတာတဏှာကြီးလုံးလုံးစိတ်ကိုဒီမှာထားဒီမှာပဲနေတယ်ငါတော်တော်ဟုတ်နေတာဘိုးကောင်တွေကတော့ရောက်ရခတ်ပြရခတ်လို့ဘယ်မှတည်နေလို့လဲမျက်နာကိုကကနာမငြိမ်းတဲ့ကောင်တွေအလကားပုဂ္ဂိုလ်တွေဆိုတော့တခြားကိုတော်တွေကျတော့အဲ့လိုရှုံချလိုက်ရောကိုကိုကိုတင်ကြည့်ပြီးတော့အဲ့ဒီတည်ငြိမ်မှုလေးနဲ့ကျေနပ်နေတယ်တဲ့ပင်ရင်မူလေးနဲ့မလုပ်နေလေကျင့်တ်နေတယ်ဒါမြင့်ရင်အဲ့ဒီငြိမ်မူလေးနဲ့ကျင့်တ်နေတယ်ဆိုလို့ရှိရင်ဆိုကြည့်လိုက်သမာဓိဟာညက်ကျင်မှသမာဓိဟာညက်ကျင်မှပမာအကပမာအခွန်တာသမာဓိဟာညက်ကျင်မှသမာအခွန်တာသမာဓိဟာညက်ကျင်မှသမာအခွန်တာကဲသမာဓိဆိုတာမြင့်မြတ်တဲ့အကျင့်မှာဘာနဲ့တူတဲ့အခွန်နဲ့တူတဲ့အနှစ်ဘောကအကဘောကအခွန်နောက်ပဲအသင်ရှိတယ်တဲ့သမာဓိဆိုတာအဲ့တော့တမာရီရတဲ့စိတ်တွေငြိမ်နေဆိုပြီးတော့ကိုယ့်ကိုယ်ကိုအချင်းကြီးလို့ရမလားမရဘူးလားမရဘူးအချင်းမကြည့်ရဘူးတချို့ကရှိတယ်စိတ်တရားထိုင်လိုက်တာနဲ့တဏှာကြီးလုံးလုံးဘယ်မှမကောင်းဘူးဘာပါညာညာဖြစ်တာပြက်တာ
ဆင်းရဲတာအဆိုးမရတာဆိုတဲ့ဝိပဿနာဉာဏ်လက္ခဏာတွေတော့မမြင်ဘူးဒါမှလည်းစိတ်ကတော့ငြိမ်လို့ဒီနေရာထားဒီနေရာပဲတဏှာကြီးလုံးလုံးစိတ်တွေအဲ့ဒီမှာငြိမ်နေတော့ကိလေသာတွေမဝင်တော့အေးချမ်းတာပေါ့တေချမ်းတော့အမေတော်တော်ဟုတ်ပြီပဲငါတရားထိုင်လို့တော်တော်ကောင်းတာအေးငြိမ်နေတာစိတ်ကလည်းဘယ်မတော်ဘူးတည်ကြည်နေတာဒီစမ်းတော်တော်ဟုတ်တာပဲဆိုပြီးတော့အဲ့လိုစိတ်ကြီးငြိမ်ယုံနေခြေနဲ့နေလို့ရှိရင်ဘာနဲ့ခြေနဲ့တာလို့ခေါ်လဲအခွန်နဲ့ခြေနဲ့တာဆိုကြည့်လိုက်နော်အခွန်နဲ့တာခြေနဲ့ကမေရှားနေတော့တာအခွန်နဲ့တာခြေနဲ့ကမေရှားနေတော့တာကဲဘာနဲ့ကျဉ်းတတ်နေတာလဲလေအခွန်နဲ့ကျဉ်းတတ်နေတာတဲ့တမာရိယယုံစိတ်ကြီးငြိမ်ယုံနဲ့ကျဉ်းတတ်နေလို့ရှိရင်ဒါအခွန်နဲ့ကျဉ်းတတ်နေတာလို့ခေါ်တယ်တမာရိဆိုတာမြင့်မြတ်တဲ့အချင်းမှာအခွန်အဆင်းလောက်ပဲရှိသေးတယ်တဲ့ကဲဒီတော့ဦးဇင်းတို့ကိုရင်တို့ကတရားထိုင်လို့စိတ်ငြိမ်နေဆိုရင်ငါကငါတော်တော်ဟုတ်ပြီလို့ကိုယ့်ကိုယ်ကိုအထင်ကြီးရမှာလားဒါအခွန်ပဲရှိသေးတယ်လို့တွေ့ရမှာလားအခွန်ပဲရှိသေးတယ်လို့တွေ့ရမှာအဲ့ဒါစိတ်ငြိမ်တာနဲ့ပဲကိုယ့်ကိုယ်တော်ဟုတ်ပြီလို့တွေ့လိုက်လို့ရှိရင်အခွန်နဲ့ကျင်တတ်တယ်တူတယ်တဲ့ငါတော်ဟုတ်နေပြီပဲလို့ရှစ်ဆက်မလုပ်တော့သူကဒီပင်ကျင်လာတဲ့ကျင်납ပြီးตายနေတယ်မိမောနေတယ်ရှစ်ဆက်မကျင်တော့ဘူးဆိုတော့ကသူရောက်ခြင်းနဲ့နိဗ္ဗာန်ကိုရောက်အောင်မလားနိဗ္ဗာန်မရောက်ဘူးဆိုတော့လမ်းလျှောက်ရင်လမ်းပြောက်သွားပြီတဲ့ဒါကြောင့်လမ်းလျှောက်ရင်လမ်းပြောက်သူမဖြစ်စေခြင်းလို့သာသနာဝန်တိုင်းရှင်ယဟန်ဆိုတာဘယ်အထိလျှောက်နိုင်ရမလဲ။ဘာတွေကအနှစ်သားမဟုတ်ဘူး။ဒါတွေကိုအနှစ်အပိုင်းအခိုင်အမာနေနဲ့ဖက်တွယ်မထားဘူးဆိုတာသိအောင်လို့ဒီတရားကိုဟောပေးတာ။ကြည့်တော့သမာရိယတို့ကျင်ငိမ့်တို့ကျင်နဲ့နေမယ်ဆိုလို့ရှိရင်အဲ့ဒါအခွန်နဲ့ကျင်နဲ့နေတာတဲ့။ကြည့်တော့သမာဓိဆိုတဲ့အဲ့ဒီသမထလုပ်ငန်းရှင်မှာပါဝင်တဲ့တရားတွေနဲ့ပြောအောင်မယ်။ဘုရားကုံနေပွားတယ်။အဲ့ဒါဘာလုပ်ငန်းလဲ။သမထမေတ္တာပို့တယ်ဘာလုပ်ငန်းလဲသမထဘုရားရှင်ဘုရားကုံနေပွားဘုရားရှိခိုးတာလဲသမထပဲမေတ္တာတွေပို့နေတာလဲသမထပဲအဲတချို့ကြတော့လေယဟန်တန်ဃာဘိုင်းမှာရောလူဘိုင်းမှာရောနေ့စဉ်မှန်မှန်ဘုရားရှိခိုးဘုရားကုံတော်တွေပွားပတိစိတ်ပြီးလည်းပြီးတော့တခါတည်းမေတ္တာတွေပို့အရာတွေကိုလောက်ပြီးတော့တခါတည်းအရာနဲ့ရှင်းနှက်နေတာတချို့လူတွေရှိတယ်တဲ့ကိုတော်တွေထဲမှာလည်းရှိတာပဲလူတွေထဲမှာလည်းရှိတာပဲပတိကိုင်းပြီးတော့ကြောက်ကြောက်အရဟံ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 နဲ့နောက်ပြီးတော့မှပြီးတော့အရဟံအရဟံနဲ့ဘာမှကိုမသိဘူးကြောက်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 နဲ့နင်းပြီးနင်းစင်းနင်းပြီးနင်းစင်းဆိုအတင်းဆွဲချပရိသိတ်တယ်ပြီးတော့မေတ္တာတွေပို့လို့အဲ့ဒါပြီးတဲ့ပြီးတော့အောင်မဲသူများတွေမှာတားကျွတ်မှုမရကျွတ်မှုနဲ့လုံလာခက်ပြီးတော့ဒုက္ခရောက်နေတဲ့အချိန်မှာငါပရိသိတ်နိုင်တယ်ငါမေတ္တာပို့နိုင်တယ်မသူတို့တန်ကအများကြီးတာတာဆိုကိုကိုကိုဘာလုပ်တာလဲအထင်ကြီးတာကိုကိုကိုအဲ့လိုအထင်ကြီးချင်းရောက်ပြီးတော့သူများကြတော့ဟောကောင်တွေများအလကပရိကင်နိုင်ဖို့နေနေတာသာသီလတောင်တုံတဲ့ကောင်တွေမဟုတ်ဘူးဆိုပြီးတော့သူများတွေကြတော့ရှုံချလိုက်တယ်အဲ့လိုကိုကိုကိုဘုရားကုံပွားနိုင်တာမေတ္တာပို့နိုင်တာသမာဓိရတာတော့ကိုအထင်ကြီးပြီးတော့သူများတွေကိုအထင်ပေးကျင့်တတ်နှစ်သက်နေမယ်ဆိုရင်ဘာနဲ့ကျင့်တတ်တာအခွန်နဲ့ကျင့်တတ်တာတဲ့ဒါကြောင့်သမာဓိလို့ခေါ်တဲ့သမထလုပ်ငန်းရှင်နဲ့ရှင်းနိုင်ရင်အခွန်နဲ့ရှင်းနိုင်တာတဲ့အဲ့တော့အခွန်နဲ့ရှင်းနိုင်သူဖြစ်ရင်အနှစ်ကိုရပါမလားမရဘူးအဲ့ဒါသတိထားနောက်တစ်ခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဥပမာနဲ့ဆက်ပြီးတော့ဟောတယ်ရဟန်းတော်များအိုจิตသားတို့အနှစ်သားကိုရှာမယ်ဆိုပြီးတော့လူတစ်ယောက်ဒီမသိရင်ဓာရီပခုံးပေါ်ထမ်းပြီးတော့တောထဲကိုဝင်သွားခဲ့တယ်တောထဲကိုလည်းရောက်ရောက်လှဲထားတဲ့သစ်ပင်ကြီးကိုကြည့်ပြီးတော့အပေါ်ရမ်းမှာရှိနေတဲ့အပွဲတွေကိုလည်းချစ်ချလိုက်တယ်အခောက်တွေအခွန်တွေကိုလည်းခွာထုတ်လိုက်တယ်မယူဘူးဒါတွေအနှစ်သားမဟုတ်ဘူးလို့သူသိတယ်အဲလိုမယူဘဲနဲ့တခါတည်းပသိမ့်တဲ့ရဲတင်းတွေနဲ့အတင်းခုတ်ခုတ်ခုတ်ပြီးတော့အပေါ်ကနေကွာလာတဲ့အကာတဲ့ဘာတဲ့လဲအကာအဲအကာကိုတခါတည်းဟိုးဒါပြင်ခင်းလို့လည်းရတယ်တိုင်ထူလည်းရတာပဲဈာရှိခန္ဓာမခန္ဓာထားပေါ့သူကတော့တွက်လိုက်ပြီဒါတိုင်ထူလို့လည်းရတယ်ပြင်ခင်းလို့လည်းရတယ်အဲ့တော့ဓာယူပြန်သွားအတော့တဲ့တာပဲဆိုတော့အကာတွေကုန်ယုံထမ်းပြီးတော့ပြန်သွားခဲ့တယ်တဲ့အဲ့တော့သူ့လိုချင်တဲ့အနှစ်သားရလားမရဘူးတဲ့အဲ့လိုပဲရဟန်းတော်များအိုရှင်သားတို့ညံ့ညက်တဲ့သာသနာ့လမ်းစဉ်ကိုရောက်လာတဲ့သာသနာ့ဘောင်မှာဝင်ရောက်ပြီးတော့တရားကျင့်သုံးနေကြတဲ့ယဟန်တန်ဃာမျိုးကောင်းတာမျိုးကောင်းသမီးတွေလူအမျိုးကောင်းတာမျိုးကောင်းသမီးတွေပြီးသာသနာ့ဘောင်ကိုဝင်ရောက်လာတဲ့အခါမှာအကာရီနဲ့ကျင့်တတ်သွားတဲ့သူတွေရှိတယ်။စဝင်စတော့ကတော့နိဗ္ဗာန်နိဗ္ဗာန်နိဗ္ဗာန်ရောက်ဖို့နိဗ္ဗာန်ရောက်ဖို့လို့အရဟတ်ဖို့နိဗ္ဗာန်ကိုဥတည်ပြီးတော့ဝင်ခဲ့တာ။အဲသာသနာ့ဘောင်လည်းဝင်ရောက်ပြီးလည်းပြီးတော့သူကအကာယူပြီးပြန်သွားတယ်တဲ့
อายุวิเปลี่ยนตัวละอากาอยู่วิเปลี่ยนตัวละทีတော့อากาเนี่ยปัดတယ်ပြီးတော့ဒီနေရာမှာအကာဆိုတာဘာပြောတာလဲဆိုရင်အလုံးဆိုကြအောင်ဆိုရင်လည်းဘာလုပ်ရမှာလဲရေးရမှာကဲဆိုကြည့်လိုက်ငါဉာဏ်မြင်ရှိတခြားတိမရှိဉာဏ်မြင်မှာငါဉာဏ်မြင်ရှိတခြားတိမရှိဉာဏ်မြင်မှာငါဉာဏ်မြင်ရှိတခြားတိမရှိဉာဏ်မြင်မှာအေးသာသနာ့ဘောင်ဝင်ရောက်လာပြီးတော့သူကလတ်လတ်လတ်တ်ပကားတွေပေါ်တာကိုလည်းပဲအနှစ်သားလို့မယူဘူးဒါတွေကအကအလကားဟာလေဒါတွေဖက်တွေ့ထားလို့မရဘူးတရားဓမ္မကျင့်သုံးဖို့အရာသုံးစွဲဖို့တော့ပဲလို့ပစ္စည်းလေးပါပေါ်မှာလည်းသာယာကျင့်နဲ့မနေဘူးဆက်ပြီးတော့ကျင့်တဲ့သီလတွေလုံလာတယ်အော်သီလတက်တဲ့နဲ့လည်းငါတို့ချင်းနဲ့နိဗ္ဗာန်ကိုလမ်းဆုံးမရောက်နိုင်သေးဘူးဒါကြောင့်မလို့သီလနဲ့လည်းသူကကျင့်နဲ့မနေဘူးဆက်ပြီးတော့တမာရိယအောင်ထူထောင်တဲ့အာထုတ်တဲ့တမာရိယအောင်ထူထောင်အာထုတ်တော့တမာရိတွေရတာပြီသမารိယပြိစိတ်တည်ငြိမ်တဲ့စေအေးချမ်းနဲ့အဲဒီခါမှလည်းပဲအိုးဒါနိဗ္ဗာန်ကိုမရောက်သေးဘူးသမာရိပဲရှိသေးတာရှေ့ဆက်ပြီးကျင့်ရမယ်ဆိုတော့ရှေ့ဆက်ကျင့်လိုက်တော့ဘာရလာလဲဆိုတော့ဉာဏ်ဓတနာလို့ခေါ်တဲ့ဉာဏ်အမြင်ရလာတဲ့တဲ့ဘာရလာလဲလဲဉာဏ်အမြင်ရလာတဲ့အဲ့တော့ဉာဏ်အမြင်ဆိုတာဒီနေရာမှာဘာပြောတာလဲဆိုရင်ဒေဝရဏနဲ့ပတ်သက်ပြီးတော့ပြောလို့ရှိရင်ဒိဗ္ဗစက္ခုအဘိညာဉ်ကိုဉာဏ်မြင်လို့ပြောတာဟောအဝေးကအသင်းတွေကိုမြင်နိုင်တယ်ပေါ့အဝေးကအသင်းတွေကိုမြင်နိုင်တယ်လူကြီးကနေထိုင်ပြီးတော့အဘိညာဉ်ဝင်စားလိုက်တာနဲ့နတ်တွေကိုမြင်ရတယ်ဇမားတွေကိုမြင်ရတယ်ပေါ့ငရဲ့နတ်ကြီးတိုင်းငရဲ့သူငရဲ့သားတွေမြင်ရတယ်ဒေဝရကြီးရတဲ့အဘိညာဉ်အဲ့ဒီအဘိညာဉ်ပဲအဲ့လိုအဘိညာဉ်ဆိုတဲ့ဉာဏ်မြင်ထူးတွေရလာပြီဆိုလို့ရှိရင်အော်ငါပဲဒီဉာဏ်မြင်ထူးတွေရတာဟိုပုဂ္ဂိုလ်တွေကတော့နတ်တွေဇမားတွေငရဲ့သားတွေမြင်ဖို့နေနေတာတာဒီပုဂ္ဂိုလ်လေးတစ်ခေါက်တော့သူတို့မမြင်နိုင်ဘူးအလကားပုဂ္ဂိုလ်တွေဉာဏ်မြင်မရတဲ့ပုဂ္ဂိုလ်တွေဆိုပြီးတော့ကိုယ်ကတော့ဉာဏ်မြင်ရှိတယ်သူတို့ကတော့ဉာဏ်မြင်မရဘူးဆိုပြီးတော့အဲ့ဒီဉာဏ်မြင်ပေါ်မှာตาရမိမ့်မောနေမယ်သူကပြည့်စည်လတ်လာပါနဲ့လည်းမตาရဘူးသီလတွေလုံလို့လည်းပဲကျင့်တတ်မနေသေးဘူးသမာဓိရလို့လည်းပဲဟုတ်ပြီဟာဆိုပြီးတော့ရက်တတ်မနေဘူးဆက်ကျင့်လိုက်တော့ဉာဏ်မြင်ရဉာဏ်မြင်ရတော့အမဲသူ့ကိုယ်သူထင်ကြည့်လာတယ်ငါပဲဉာဏ်မြင်ရှိတာငါပဲဒီဉာဏ်မြင်ရတာဟိုပုဂ္ဂိုလ်တွေမှာတော့မြင်ဖို့နေနေတတ်တာနတ်တိမာရီအတ္တမြေပုတ်ဘလူလေးတစ်ခေါင်တော့သူတို့မြင်တာမဟုတ်ဘူးအလကားကိုတော်ဒီဆိုပြီးတော့ကိုကိုကိုချီမြောက်တဲ့သူများကိုဘာလို့လဲနှိမ့်ချတယ်ကိုကိုကိုချီမြောက်သူများကိုနှိမ့်ချအဲ့တော့ရတာတဲ့ဉာဏ်မြင်ဆိုတာကဆိုကြည့်ဉာဏ်မြင်ဆိုတာညက်ခြင်းမှာပမာအကာသာဉာဏ်မြင်ဆိုတာညက်ခြင်းမှာပမာအကာသာကဲဉာဏ်မြင်ဆိုတာကမြင့်မြတ်တဲ့သာသနာကျင့်စဉ်မှာဗာနဲ့တူတဲ့အကာနဲ့တူတဲ့အကာအစင်းတော့ပဲရှိသေးတယ်အနစ်မရောက်သေးဘူးလမ်းမဆုံးသေးဘူးတဲ့အဲ့ဒီအကာအစင်းတော့ဉာဏ်အမြင်နဲ့ကျင့်တတ်နေလို့ရှိရင်လမ်းလျှောက်ရင်လမ်းပြောက်ကိုအေးဒါကဒေဝရတ်နဲ့ပတ်သက်ပြီးတော့ပြောပြတာအဲ့ဒီလိုပဲအခုခေတ်မှာလည်းပဲတချို့တချို့ရန်တော်တွေတရားဓမ္မတွေကြိုးစားအားထုတ်ဖို့တမာတိတွေရတမာတိရတော့တချို့တွေအကြမ်းမြင်ရတယ်ဆိုတာမရှိဘူးလားရှိတယ်အကြမ်းမြင်ရတယ်တဲ့ဟိုကတရင်ဒီကတရင်သူမသွားဘဲနဲ့ကြားတယ်ပေါ့ဟိုဒီဒီဖြစ်နေတာတွေသူသွားမကြည့်ဘဲနဲ့မြင်တယ်ပေါ့အဲ့ဒါအကြမ်းမြင်ရတယ်လို့ပြောတာတချို့ကလည်းပဲအကြမ်းမြင်ဟန်ဆောင်ပြီးတော့ခေါင်းဆွဲတွေနဲ့တရားပစိတွေမွေးပြီးတော့အဲ့ဒါတွေကိုသွားအကြည့်ခိုင်းသွားအကြည့်ခိုင်းပြီးတော့ဒါတွေကလာပြောတဲ့အတိုင်းပဲသူကပြန်ပြောအဲ့ဒါတဲ့နေမှန်နေရောအဲ့တော့အကြမ်းမြင်ရပြန်ရောဘာရောဟန်ဆောင်တာဒီလည်းရှိတယ်တကယ်အကြမ်းမြင်ရပြီးတော့မင်းတချို့တချို့ဆိုရင်ကြိုးဖြစ်မဲ့ဟာတွေကြိုးပြီးတော့သိနေတယ်အဲ့တော့မင်းတို့ဒီနေ့ဘာမလုပ်နဲ့နော်ဘာဖြစ်လိမ့်မယ်မယုံရင်မလို့လောက်ကြည့်ဟိုကလောက်ကြည့်လိုက်တော့သူပြောတဲ့အတိုင်းဖြစ်တာကဟာတော်တော်ဟုတ်တာပဲဒီကိုတော့ကိုတော့လည်းကိုကိုကိုတင်ကြည့်တယ်အမေငါပြောရင်မှန်းနေတာပဲအဲ့တော့အကြာတွေမြင်နေရပြီးတော့ဘသူကတော့ဘာဖြစ်နေတယ်ဘသူကတော့ဘာလုပ်နေတယ်အဲ့တော့ဘသူဘာဒုက္ခရောက်မှဘသူကတော့ဘလို့မလုံးနဲ့စသည်ဖြင့်အကြာမြင်နေလိုက်ဟောနေတာတွေလည်းမရှိဘူးလားရှိလားရှိတယ်အဲတချို့လည်းပဲဦးတပည့်တော်တက်တာမျက်မြင်ပေါ့ဘုန်းကြီးတပါအတူသွန်းစားသွားကြအောင်အတူသွန်းစားသွားပြီးတော့ဟိုရလဲရောက်ရောဒကမတယောက်ကလျှောက်တယ်အရှင်ဘုရားတပည့်တော်သားလေးဂျပန်သွားမလို့ခင်ဗျာတဲ့အဲ့ဒါဂျပန်မှာအဆင်ပြေနိုင်မပြေနိုင်ကြည့်ပေးပါတဲ့ဆိုတော့အေးအေးတဲ့ဆိုပြီးတော့တင်မင်းငွေတိုင်းပြီးတော့မျက်စိလေးမဲ့ပြီးတော့မဲဂျပန်ကိုနှမ်းကြည့်တယ်ဗောသူကမျက်စိမဲ့ပြီးတော့ဟောဒီပတ်တိနဲ့လူထင်ရှိအောင်အဲ့လိုလဲလုပ်ပြီးလဲပြီးတော့ဟာ
အချင်းပြင်းမှာစိတ်ချမပူနဲ့တဲ့မဲသူပဲဟိုမှာဗာဒီပြင်းမှာကိုလန့်မြင်တယ်လို့လို့ဘာလို့လို့နဲ့အဲ့ဒါဘာမှမဟုတ်ဖြီးတာကဲအဲ့လိုဖြီးပြန်ပြီးတော့တရားကမတွေညာစားတာတွေလည်းမရှိဘူးလားရှိလားရှိတယ်အဲ့ဒါလှုပ်သိမ့်လားမလှုပ်သိမ့်ဘူးလားမလှုပ်သိမ့်ဘူးဒါရှင်ရဟန်းတွေသိထားမှာနော်အဲကိုယ်ကြလို့ရှိရင်သူများမှားတယ်လို့မမှားစေနဲ့အဲ့လိုဖြီးပြန်နေတာဒါမျက်မြင်ကိုတွေ့ပဲဒီပုဂ္ဂိုလ်ကြောင့်ကိုယ်လည်းပဲသိသိလူနဲ့ကိုယ်နဲ့လည်းအတူနေဘူးတဲ့အတူလည်းနေနေစေအဲ့ဒါကိုရှင်းပါလေအဲ့လိုလုပ်နေတော့ဟာဒီသူတစ်ခါမှလည်းမရဘဲနဲ့ကြမ်းမအောင်လို့မျက်စိကြီးမိတ်ပြီးတော့တော်တော်လုံရဲတာပဲလို့အဲ့ဒါဟိုဂျပန်မှာဗာလန်းနေဘာမှမမြင်ဘူးဒါမှလည်း तू ကတွက်ချေတော့ကြိုက်တယ်ဂျပန်သွားတယ်ဆိုတဲ့ကဟိုမှာအလုံငန်းနဲ့စီးဝါးရအဆင်ပြေတာများတော့ပြင်မယ်လို့သာပြော9ယောက်ဟောင်းရင်6ယောက်မှန်ပါအဲ့တော့ဟိုမှန်တဲ့6ယောက်ကလေအောက်မလီကိုတော့ပြောတာတဲမှန်တာပဲဆိုလှူမှားအဲ့ဒါဒါဖြီးရင်လည်းဖြီးပေါ့ပေးရင်တော့အပေသွားမှတော့သွားမလုံနဲ့အဲ့တော့အဲ့လိုဉာဏ်မြင်နေရတယ်ဆိုပြီးတော့ဉာဏ်အမြင်နဲ့ကျင့်တတ်နေမယ်ဆိုရင်ဘာနဲ့ကျင့်တတ်နေတာအကာနဲ့ကျင့်တတ်နေတာလူတွေမှလည်းရှိတယ်တချို့တွေတရားအတော်နဲ့တမာတိတွေရပြီးတော့ကြားတယ်လို့လို့မြင်တယ်လို့လို့တွေဖြစ်လာပြီးတော့အဲ့အကြမ်းမြင်တွေလှဲ့လှဲ့ဟောဆာနေတာတွေရှိတယ်အဲ့ဒါနဲ့ပဲကျင့်တတ်နေတာဒီအကာနဲ့ကျင့်တတ်တာတဲ့ဆိုကြည့်လိုက်အကာနဲ့သာကျင့်တတ်ကမေ့ချာနေတော့တာအကာနဲ့သာကျင့်တ်ကမေ့ချနေတော့တာကဲအကာနဲ့ပဲကျင့်တ်ပြီးမလုပ်နေတာလေမင်းနေတာရှေ့ဆက်မကျင့်တော့ဒီအကာညာအမြင်ဆိုတာကညာအမြင်ဆိုတာကမြင့်မြတ်တဲ့အကျင့်နိဗ္ဗာန်ရောက်ကြောင်းအကျင့်မှာအကာအဆင့်ရှိသေးတယ်အနည်းရောက်ကိုမရောက်သေးဘူးအဲအနည်းမရောက်သေးနဲ့လမ်းကုလမှာရက်တန်းပြီးတော့ဒါတွေလက်လက်ဟောပြောစားအဲ့လိုနဲ့ပဲချိန်ကုန်သွားလို့ရှိရင်အဲ့ဒါအကာပဲယူပြီးပြန်လာတဲ့လူနဲ့တူနေပြီတဲ့ဒါလူတွေမှလည်းရှိတယ်ယဟန်တွေမှလည်းရှိတယ်အကြမ်းင်းဆိုတာဖြစ်တတ်ပါတယ်အဲ့အဲ့ဒါတွေနဲ့ပြောဟောပြီးတော့လူတွေကအထင်ကြီးအုံမလို့တူမလို့မြင်တာတူမလို့ကြားတာနဲ့ညီးပြီးကျင်သွားမေးကြည့်စမ်းအမေတို့အချင်းချင်းတရင်ပို့ပြီးတော့အဲ့ဒါဟိုကသွားမေးကြည့်ဒီကိုယ်တော်ရက်လဲအဲ့ဒါသွားမေးပြီးတော့ဟိုကသူ့ဘက်ခဲပြေနှက်မှန်းနေတာကိုအဲ့ဒါနဲ့ပဲပြေနှက်ပြီးတော့ရှေ့ဆက်မလုပ်ဖြစ်ဘူးဆိုလို့ရှိရင်လမ်းလျှောက်ရင်လမ်းပြောက်တာတဲ့ကဲဒီအပိုင်းမှာပထမဆုံးလင်္ကာမဆိုခဲ့ဘူးပထမဆုံးလင်္ကာဘယ်လိုဆိုမလဲကဲကိုရင်လည်းဥစဉ်နေကြည့်ကြအနစ်ရှာသူကအကာမြယူသွားခြင်းနဲ့ရှာဒါကိုယ့်အကိုဖြစ်လိုက်တော့နော်နိုင်ရပြည့်တော့မှာမို့လို့ကဲနောက်တစ်ခါမြတ်စွာဘုရားကဥပမာနဲ့ဟောပြန်တယ်ရဟန်းတော်များဦးจิตတာတို့အနစ်သားကိုယူမဲ့ဆိုပြီးတော့လူတယောက်ကပသိနေဓာတွေကိုပခုံးပေါ်ထားပြီးတော့တောထဲကိုဝင်သွားတယ်တောထဲရောက်တဲ့အခါကျတော့အရင်ဆုံးတွေ့တဲ့အခက်တွေနဲ့တည်းဒါအနှစ်မဟုတ်ဘူးပယ်ချလိုက်တယ်နောက်တစ်ခါတွေ့တဲ့အပွေးဒါလည်းပဲအနှစ်မဟုတ်ဘူးဆိုတော့ပယ်ချလိုက်တယ်နောက်တစ်ခါအပွေးအောက်ကိုခုတ်ချကြည့်လိုက်တော့အခွန်အခေါက်တွေတွေ့တယ်ဒါလည်းအနှစ်မဟုတ်ဘူးပယ်ချတယ်အခွန်အခေါက်ကိုဆက်ခုတ်ချလိုက်တော့အကာတွေ့တယ်ဒါလည်းအနှစ်မဟုတ်ဘူးပိုးစားမှသူသိတယ်ဆက်ပြီးတော့ခုတ်ချလိုက်တော့မှအဲ့မှာအနှစ်သားကိုတွေ့ပြီအဲ့တော့မှသူကအနှစ်သားကိုယူပြီးပြန်လာတယ်တဲ့ဆိုကြည့်လိုက်အနှစ်ရှာသူကအနှစ်များယူသွားခြင်းနဲ့ရှာအနှစ်ရှာသူကအနှစ်များယူသွားခြင်းနဲ့ရှာရှာတာကဘာရှာတာလဲအနှစ်ရှာတာရတော့လည်းပဲအနှစ်ရတယ်ဆိုတော့ကဲ तू မကျင်နာဘူးလားကျင်နာလားကျင်နာတယ်အနှစ်ထမ်းပြန်လာတော့အိမ်ဆောင်မလားပြိဘောကလုံမလားကြိုက်တာလို့အကုန်အသုံးတဲ့တယ်တဲ့ညာတော်မြတ်ဦးจิตသားတို့အဲ့ဒီဥပမာအတိုင်းပဲအမျိုးကောင်းသားအမျိုးကောင်းသမီးတွေသာသနာ့ဘောင်ကိုဝင်ရောက်ပြီးတော့တရားဓမ္မတွေကြိုးစားအားထုတ်တယ်အရဟတ္တဖို့ပေါ့နိဗ္ဗာန်ကိုရောက်ဖို့ဆိုပြီးတော့သာသနာ့ဘောင်ကိုဝင်လာတယ်ကောင်းကောင်းရှင်းတော့ဒကာဒကာမတွေကရှင်ညိုပြီးတော့ပြည့်စည်လာလာပါတယ်လူတယ်အဲ့ဒါနဲ့လည်းပဲကျင့်တ်တင်တိမ်မနေဘူးဒါအနှစ်မဟုတ်ဘူးလို့သူသိပြီးတော့ပယ်တယ်ဆက်ပြီးတော့ဒကာတဲ့သီလတွေလုံအောင်ပြည့်တယ်သီလတွေလုံညာတော့လည်းပဲဒီလောက်နဲ့မပြီးသေးဘူးဆိုပြီးတော့သူသိတဲ့အတွက်ဖြစ်ဆက်ပြီးတော့ရှင်းမြန်တယ်ကျက်ဆက်ကျင်လိုက်တော့တမာရီတွေရလာတယ်။အင်းတမာရီနဲ့လည်းလမ်းဆုံးမရောက်သေးဘူးလို့သူကသိပြန်တယ်။သိလိုက်တော့တမာရီနဲ့တင်မရပဲနဲ့ကျက်ဆက်ကျင်တော့ညံ့အမြင်တွေရလာတယ်။ဒိဗ္ဗစကုအဘိညာဉ်တို့ဒိဗ္ဗတော်တာအဘိညာဉ်တို့လို့အဘိညာဉ်တွေပါရလာတယ်။အချမြင်တွေရလာတယ်။အဲ့ဒါတွေလည်းပဲဩသူကနိဗ္ဗာန်မရောက်သေးဘူး။လက်ကုလက်ရှိသေးတယ်ဟဲ့ဆိုပြီးတော့အဲ့ဒီမှာမရတတ်နေပဲနဲ့ဆက်ပြီးတော့ဝိပဿနာတရားတွေပွားများအားထုတ်လိုက်တာ။မဲ့လေရန်ဖိုလေရန်ပေါက်ပြီးတော့နောက်ဆုံးအရဟတ္တဖိုပေါက်ပြီးတော့နိဗ္ဗာန်ကိုရသွားပြီတဲ့ဆိုကြည့်လိုက်ကိလေလွတ်လပ်ဖိုရဟကိလေလွတ်လပ်ဖိုရဟ
เอญญะเหญิงฉันตายกิเลสละภูระหะเอญญะเหญิงฉันตายกิเลสตาริกะนี่ล้นยอดแก่อรหัตตโพธิตะแก่เอญญิงฉันตาราเด้ญิ่ญัดแก่ฉันตาเอญญิงแก่ฉันตาอรหัตตโพธิฉันตาอรหัตตโพธิยောက်တော့ยะหันตาဖြစ်ပြီဆိုတော့นิพพานไม่อยากละยะบล่ะยะပြီအဲ့ဒီတော့မှလမ်းဆုံးတာအဲ့တော့ไอ้ตัวလမ်းဆုံးတဲ့အပြီးကိလေသာလွတ်ဖို့ရဟအေးမြတ်ငြိမ်းချမ်းတာဆိုပြီးတော့အရဟတဖို့ကိုရအောင်ပြင့်နေတဲ့ဆိုကြည့်လိုက်ဖို့ရဟဟာညက်ခြင်းမှာပမာအနှစ်သာဖို့ရဟဟာညက်ခြင်းမှာပမာအနှစ်သာဖို့ရဟလို့ခေါ်တဲ့အရဟတဖို့ဟာမြင့်မြတ်တဲ့ပြင့်စင်မှာဘာလို့ခေါ်လဲအနှစ်လို့ခေါ်တယ်သူမတကယ်အနှစ်သာရတ္တဘုရားလို့ရန္တာဖြစ်ပြီးရင်ဒီခန္ဓာချုပ်ရင်းရုပ်တိတ်နိဗ္ဗာန်ကိုဝင်ပြီးနောက်ထပ်ခန္ဓာမရှိတော့ဘူးဒုက္ခအလုံးငြိမ်းသွားပြီတဲ့ဒါကြောင့်အဲ့ဒီအရဟတ္တဘုနိဗ္ဗာန်ကမှတကယ်အနှစ်အသာတဲ့ဆိုကြည့်လိုက်အနှစ်ကိုယအနှစ်ကိုယကိစ္စအနှစ်ကိုယကိစ္စကြီးရဝမ်းမြောက်ရာအနှစ်ကိုယအနှစ်ကိုယကိစ္စကြည့်ရဝမ်းမြောက်ရာကဲဒါမြင်အနှစ်ဖြစ်တဲ့အရဟတဖို့ကိုရမှာကိုယ်ကိစ္စပြီးတယ်ဝမ်းမြောက်ရမယ်တဲ့ဒီကြားထဲမှာရက်တန့်နေလို့ရမလားကဲဥစဉ်တို့ကိုရင်တို့စသင်ယုံနဲ့ဖြစ်ပါမလားသီလလုံးယုံနဲ့ရောပြီးမလားသမာဓိရယုံနဲ့ရောပြီးမလားအဲတရားတွေအထုံးလို့ကြားမြင်နေရရင်ရောရှင်းတတ်နေရမလားမရှင်းတတ်ဘူးဘယ်ဖြစ်ရအောင်လဲအရဟတဖို့ရအောင်မေတ္တံဖို့နေတံမှာပါတဲ့နောက်ဆုံးအရဟတဖို့ရောက်နိဗ္ဗာန်ကိုရောက်တဲ့အဖြစ်ကျင်းတဲ့အဲ့တော့မှအနှစ်ကိုရမှာတဲ့လမ်းလျှောက်ရင်းနဲ့အဲ့ဒါလမ်းမပြောက်တော့ဘူးမှန်မှန်ကန်ကန်နဲ့ပန်းနိုင်ကိုရောက်သွားပြီတဲ့ဒါကြောင့်လမ်းလျှောက်ရင်းလမ်းပြောက်သူတရားကဒေဝဒတ်လမ်းလျှောက်မှတဲ့အတွက်ပစ္စည်းလတ်လာဘပေါ်မင်းကျွဲပြီးတော့လေအေးနောက်ဆုံးမှအဝိသိရောက်သွားတယ်အဲ့လိုမဖြစ်ရလေအောင်လို့ရှင်ယဟန်လေးဆိုတာဘယ်နန်းကနေဘယ်အထိလျှောက်သွားမင်းဆိုတာသိအောင်လို့ဟောပြတာဟောပြတဲ့ဒီတရားဒေသနာတော်ကိုကြားပြီးတော့ဒီလိုကြောက်လန့်နေတဲ့အရဟတဖို့ပေါက်တဲ့သီလသမာဓိဉာဏ်အမြင်ပညာဆိုတဲ့အရဟတဖို့ပေါက်အောင်ဝိပဿနာဉာဏ်တွေကနေရှင်းပြီးတော့အရဟတဖို့ရောက်မှတို့လူရင်းကိစ္စပြီးမယ်လို့သိပြီးတော့ရှင်းနိုင်ကြပါစေရှင်းတဲ့အတိုင်းလည်းရနိုင်ကြပါစေလို့ပတ္ထနာစုပြုရင်းနဲ့တရားမိကုန်ချုပ်ကြရအောင်ဘောရိယပစ္စယောတုဣဒံသောပုံညမင်္ဂလံပုံညဘာကသုတပံတုပမောဒံတုသတိဝကံနောမြတ်တာတိပါရမီရှင်ကျူးဇာနိတုတရောရှင်ကုသိုလ်ရှင်ရှင်တို့